1383ခုနှစ်ရာသူလပြည့်ကျော်73ရက်နေ့2012ခုဇန်နဝါရီလ21ရက်နေ့စနေနေ့အင်္ဂလန်နိုင်ငံလန်ဒန်မြို့မိုးကုတ်ဝိပဿနာဓမ္မရိပ်သာကြီးမှာအာဇင်နကံပြုလုပ်နေကြဖြစ်တဲ့တရားပွဲကြီးဆင်ရင်ကျင်းပပြီးတကလာနေတော့ယခုလိုတရားနာကြွရောက်လာကြတဲ့တရားနာပရိသတ်များအဖို့တရားနာယူတဲ့အတွက်ကြောင့်မိမိတို့မှာဓမ္မသဝနာကုသိုလ်ကြီးရတယ်ဆိုတာကတော့ဒါခွန်ကြီးအထုပြောเสียမလို့တော့ပါဘူးအဲဒီတော့ကုသိုလ်ရတယ်လို့ဆိုရုံလောက်နဲ့ကျေနပ်ပြီးတကလာမနေပါနဲ့ဘုရားကိုယ်တော်မြတ်ကြီးကတရားနာရမယ်တဲ့တရားနာပြီးတော့လည်းပဲမိမိတို့နာယူထားတဲ့တရားတို့အတိုင်းကြင်ကြံကြိုးကိုဒါအထောက်နိုင်ရမယ်ဆိုတာကိုဘုရားကဒါညွှန်ကြားထားတာရှိခဲ့ပါတယ်။သောသောလည်းပဲဘုန်းကြီးတို့တန်ត្រာခကြီးမှာကြည့်လိုက်တဲ့အခါကျတော့ဘုရားကိုယ်တော်မြတ်ကြီးပွင့်ထွန်းတော်မူလာပွင့်တော်မူခဲ့တဲ့အချိန်ကစပြီးတကလာယနေ့တန်အောင်ဆိုပါတော့ပေါ့ပုဂ္ဂိုလ်တွေကိုကြည့်လိုက်တဲ့အခါကျတော့အရှုပ်သောပုဂ္ဂိုလ်တွေကကံကိုအားကိုးပြီးတကလာတန်ត្រာထေးမှာကံအလုပ်တွေကိုလောက်ကန်ဆောင်ရွက်ရင်းနဲ့ဘဝတွေကုံဆုံးသွားကြတဲ့ပုဂ္ဂိုလ်တို့ရှိပါတယ်ကံကိုအားကိုးတယ်လို့ဆိုတာကကုသိုလ်ကံကိုအားကိုးတယ်လို့ဆိုလိုတာပါအဲ့ဒါလို့ကုသိုလ်ကံကိုအားကိုးပြီးတကလားကုသိုလ်ဖြစ်ဖို့ရာကုသိုလ်အလုပ်တွေကိုလုပ်ရင်းကံရင်းနဲ့ဘဝတွေတဘဝပြီးတဘဝအဲ့ဒါလို့ကျင်လေပြီးတကလားနေကြရတဲ့ပုဂ္ဂိုလ်တွေကြတော့ကံသမားကံလန်းကသွားနေကြတဲ့ပုဂ္ဂိုလ်တွေလို့မိုးကုတ်ဆရာတို့ကြီးကဒါဟောပါတယ်အဲ့ဒါကြောင့်လောကကြီးမှာကံသမားကံအားကိုးပြီးတကလားကံအလုပ်တွေနဲ့အရှင်ဖြုံးပြီးတကလားကံလန်းကသာသွားနေတဲ့ပုဂ္ဂိုလ်ဆိုတာဟာဘယ်ပုဂ္ဂိုလ်တွေတုံးလို့ခွန်ကြီးတို့သာသနာမှာသင်ရှားတဲ့ပုဂ္ဂိုလ်တွေကရွေးနှောက်ပြီးတကလားကြည့်လိုက်တဲ့အခါကျတော့တိရိဓမ္မသောကမင်းဆိုတာအလုံးတရားဓမ္မတွေဒါကြားဘူးပါတယ်တိရိဓမ္မသောကမင်းကြီးသည်သာသနာတော်ကိုရှင်းမြောက်တဲ့အနေနဲ့သာသနာတော်နဲ့ပတ်သက်ပြီးတကလားကောင်းမှုကုသိုလ်တွေများစွာဒါပြုလုပ်အားထုတ်ခဲ့တဲ့မင်းတရားကြီးပါပဲရေတွင်းရေကန်ပေါင်း8400ကျောင်းဖျားဇေတီပေါင်း8400အဆောင်ဆောင်အခန်းခန်းသောဒါနကောင်းမှုတွေကိုပြုလုပ်အားထုတ်သွားတယ်လို့ဆိုတာဟာသူပြုလုပ်သွားတာဟူသမျှဟာဖြင့်အလုံးယောဂီသူတော်ကောင်းတွေဒါကုသိုလ်ကံကိုပြုလုပ်နေတာကြီးပါပဲတဲ့ဗျအဲ့ဒါကြောင့်ဘုန်းကြီးတို့ရသမိုင်းသာသနာသမိုင်းမှာကြည့်လိုက်တဲ့အခါကျတော့တိရိဓမ္မသောကမင်းကြီးဒီနတ်ရွာဆံကံတော်သာကုံသွားရရှာတယ်သူ့မှာဖြင့်မဉ္ဇဉ်ပူညာနိဗ္ဗာန်ရသွားခဲ့တယ်ဆိုတာဟာအဆိုအမိန့်မရှိပါဘူးအဲ့ဒါကြောင့်သံဃာမှာကံသမားကံလန်းကသွားတဲ့ပုဂ္ဂိုလ်ဟာတိရိဓမ္မသောကမင်းကြီးတို့လိုပုဂ္ဂိုလ်တွေဆိုတာကိုသဘောပေါက်ဖို့အဲ့ဒီတော့ကံသမားကံယုံကြည်ပြီးတကားလားကံအားကိုးပြီးတော့ကံအလုပ်တွေနဲ့အရှင်ကုန်းပြီးတကားလားနေထိုင်တဲ့ပုဂ္ဂိုလ်တွေဟာကံကိုသာအားကိုးနေကြမယ်ဆိုလို့ရှိရင်ဖြင့်အလုံးယောဂီသူတော်ကောင်းတွေကံကအကျိုးပေးလာတဲ့အခါကျတော့နိဗ္ဗာန်ကိုဖြင့်ဘယ်နည်းနဲ့မှမရနိုင်ပါဘူးရပါမလားမရနိုင်ဘူးဒါဖြင့်ကံကအကျိုးမပေးဘူးလားလို့ဆိုတော့ကံကအကျိုးပေးပါတယ်တဲ့ကံကအကျိုးပေးတာကဖြင့်အလုံးယောဂီသူတို့ကောင်းတွေဟောလောကီအကျိုးကိုသာပေးမယ်လူချမ်းသာနတ်ချမ်းသာအကျိုးကိုသာပေးလိမ့်မယ်လို့ဆိုလို့ရှိရင်ဖြင့်ဒါကံကအကျိုးပေးတာဘသူကအကျိုးပေးပါလဲကံကအကျိုးပေးဒါဖြင့်လူချမ်းသာနတ်ချမ်းသာရယုံဖြင့်လူချမ်းသာနတ်ချမ်းသာဖြစ်ယုံမျှဖြင့်အလုံးယောဂီသူတို့ကောင်းတွေတန်ត្រာကလွတ်မြောက်ခွင့်ကရပါမလားလို့ဆိုတော့ဘယ်နေတော့ရပါမလားမရနိုင်ဘူးအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေကံကိုမပေရဘူးတဲ့ကံအကျိုးပေးကိုမตายရနဲ့လို့မိုးကုတ်ဆရာတို့ဘုရားကြီးကအဆုံးအမပေးထားပါတယ်ကံကိုဖြင့်မပေရဘူးဗျကံကိုဖြင့်ပေရမှာလားမပေရဘူးလားမပေရပါကံကိုမပေလိုက်ပါနဲ့ကံကိုမရှိတော့ကံကိုပေလိုက်ပြီဟဲ့ဆိုလို့ရှိရင်ဖြင့်အလုံးယောဂီသူတို့ကောင်းတွေကမ္မတက္ကတဉာဏ်ပင်လျင်ထိုပုဂ္ဂိုလ်မှာရှိပါဦးမလားဗျမရှိပါဘူး
Kama Dagata Yama, Machido, Busolo, she and Pian, Kango, Pezo, Abian, Alon Yogi to the Gonde, a Jongo, Payalebe, Yopade, a Jogo, Payago, Mayabula, Yoke, Kansoda, a Jong, Eddie, a Jong, Kanjong, a Jew, Wipa, Galo, Koda, Kanda, with Andra, Maseta, said the Yogi to Poindo, Yagi, La Mayabula. And other young Kango, Mapeba, net, Toto, can't you be who live in Mataya, Nedavia, can't you be who live anybody? Mataya. Tabian Kanga, Joe Pilla, behave solution, Pian, Alon Yogi to the Gonde, neighbor at Joe, Pian, Benina, Benham, Buddha, Kama, Wipa, Gata, so that can ye a Joe Pilla, Pian, can't you be in Kanda Yama, Jibabe, can't you be in Pian Bayam? Kanda Yama. Ubama Kama was a good Ganga, Joe Pelagi, solution, Alon Yogi to the Gonde, Kama was a Boma Pian, or Lukanda, Nakanda, Mayabula. Lukana, Nakana, who Yogi do Yata be, Hodi, Wipaga, Sura, Hodi, Yata de Kanda Jiha, a Joe Petada, Hodi Kan Yata de Kanda Jiha, Beneval. A Joe Petada, La Kanda, the Mikanda, the Nikimon Kanda, O in Daida, Sashida, Teshi, them, Ayahudu, who the Nadi had the Shala, Wipaga. Wipaga, Sura, the Shama Hobu, a Joe Petada, Wipaga, Sodima Venedo. Joe Petada. Bien, but you got a Jew Bibali Malay who chilled a Hajado, Yogi to Rogoni, Kanga, a Jew Pida, but you got a Jew Pida. Agudo Kanga, La Gudo Kanga. Kudo Kanga, Jew Pida, no soda, Kudo Kanga, Kudalan, Kudo Sura the body, and now is a Luka Wipaga, Lekana. Kudo Kanga, a Jew Pido, Yogido, Kan, and in that Yoyin Pim, Magonda, a Jew Pila, Gonda, a Jew Pila. I've been gone at Jew Pilo, so the whole Yogido, Kudo Kanga, Jew Pita, the Hodi Kanaji, Gileda, Hajato, Dikanaji, Alon Yogi to Rogondi. Goes a chop bado yoga doing that, Sassan Pitagala, Nedala, Nebula. Oh, Loba midway, Doda midway, Moha midway, Gilida midway, Nizen, Yogido, along a Nego, Kaniagala, Makaya Bula. Loba the happy be solution, Yogido, Doda, the happy be solution, Doda, Alea, oh, Yogido, say the Lam Sayula. Alon Yogi to Rugano, Gilida mi Londa, say it, so that Habami Lombali. Loba mi de lonede, Doda mi de lonede, Mohammed de lonede, Evelo lonede, Alon Yogi to Rugano, Longman, Diamede, lonede, Longman Benedo. Evelo Madida Pogo to Jado, Longman Madi, Hop, Chineda Pogo to Logama, Mamiabulavia. Adajan Loba Midwiga, Yanka, long the Doda Midwiga, long like Moha Midwiga, long like no soda. Eddie Midwiga, Pita Kama, long the book, Yanka, that long that Sadi Midwizara, Midwi, Biadi, Midwi, Marana, Midwiga, the Raji, and Yego long the baby. Sadi Biadi, Marana, Midwiga, Yanka, long la, and Ye long nela. A mere long needed, don't need a shin long need a body, Sa needed, sing my Benedo. Benia, Alon Yogi to Rogondi, needed a shima, Eddie, Sati, Rabiati, Marana, so that midway, long the lamb, long Bulavia. Davian Kilida, midway, long needed, Sati, Rabiati, Marana, so that midway, long needo, Alon Yogi to Rogondi, ho, goes a chopado yoga with a nari Nelly, Hoti Kanaji, and Sassan Pitagala, Nia Mania. Eda, a Jubi Gone, look, they shall seize it like that, Hajado, to get Yogido, a say a man, a Jubi Gone, hope by the Lalo, made or get the Gajibio. Mohu, a they shall allow Yogi to Rogoni, Dodo labor, ho, a pay labor, my Piada, net, Sayendo, Tata Gwen Yade. Mayala? Lubo my Piedadi, a pay labor, my Piada, net, Sayendo, Benedo. Tata Gwen Yaba. Lubo my Nabo, my Piedadi, a pay labor, Piada, net, Sayendo, Tata Gwen Yalu, Eda, a Jubi, County, Lubioda, the Gaji. Mayala. Lodo labor to get a Jubi Koma the Lalu, Yana sees it, don't get a Kajado, Kokanajiga, Yoga, Bomb, Balone, Sasanido.
96ပါ 96ပါး98ပါးသောယောဂတွေနဲ့ဆက်ဆံပိတကာလနေရသလားမနေရဘူးလား နေရပါတယ်ဗျာ တခါကိလေသာမိတွေလောဘမိတွေဒေါသမိတွေဇာတိဇရာပြာတိမရဏစသော11ပါးသောမိတွေနဲ့လည်းပဲဆက်ဆံပိတကာလနေရမနေရ နေရပါတယ် တခါရေမိမင်းခိုးသူအမွေခံသားစိုးသမီးစိုးဆိုတဲ့ရန်သူမျိုး5ပါးနဲ့ကတော့ဆက်ဆံပိတကာလနေရသလားမနေရဘူးလား နေရပါတယ် ဒါတွေကိုတစ်ခုချင်းညာနဲ့ယောဂီတို့စီစစ်သုံးသပ်ကြည့်လိုက်တဲ့အခါကျတော့ဘယ်မှာတော့အကျိုးပေးကောင်းတယ်ဆိုတာပြောမလို့သာပြောနေရတာပါမှန်ရဲ့လားဗျာတကယ်ကြတော့အကျိုးပေးကောင်းတာလားအကျိုးပေးဆိုးနေတာလား အကျိုးပေးဆိုးနေတာ အဲ့ဒါကြောင့်ကံအကျိုးပေးကိုအသေးချာစီစစ်သုံးသပ်ပြီးတော့တခါကြီးရေကံအကျိုးပေးကိုမตาယာနဲ့လို့ပြောတာသဘောပါပြီနော်ကံကျိုးပေးကိုตาယာရမှာလားမตาယာရဘူးလား ဒါရရ သို့သောကံကိုမပေနဲ့သို့သောကံကိုတော့ဘယ်နဲ့တော့ မပေးရဘူး ကံကိုပေလိုက်ပြီဟဲ့ဆိုလို့ရှိရင်ဖြင့်အကြောင်းကျိုးကိုပေရရောက်မလားမရောက်ဘူးလား ရောက်ပါတယ် ရောက်ပြီဆိုလို့ရှိရင်ဖြင့်ယောဂီတော့အဟိတုကဒိဋ္ဌိတွေနတ္တိကဒိဋ္ဌိတွေဖြစ်သွားလိမ့်မယ်နော်ကြောက်စရာကောင်းတဲ့ဒိဋ္ဌိတွေဆိုဒီဒိဋ္ဌိတွေသာကိုယ်မှရှိနေပြီဆိုလို့ရှိရင်ဖြင့်မဉ္ဇဉ်ဘုံညာနိဗ္ဗာန်ရပါဦးမလားဗျာ ရတော့ပါ အဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေကံသမကံလန်းကသွားကြတဲ့ပုဂ္ဂိုလ်တွေကြည်လိုက်ဟောဘသူတွေတုံးလို့မေးရင်တိရိဓမ္မာသောကမင်းကြီးပါပဲဘသူတုံးဗျာ သီရိဓမ္မာသောကပြီ မဉ္ဇဉ်ဘုံညာနိဗ္ဗာန်ရသွားရဲ့လားလို့မေးတော့ ရပါ သောသောကုသိုလ်ကောင်းမှုတွေတော့သူများစွာပြုခဲ့သလားမပြုခဲ့ဘူးလား ကြည့်ခဲ့ပါတယ် သောသောလည်းပဲကုသိုလ်ကောင်းမှုပြုနေရုံမျှဖြင့်အလုံးယောဂီသူတို့ကောင်းတွေကံကနိဗ္ဗာန်ကိုမပေးနိုင်ကံအကျိုးပေးကနိဗ္ဗာန်အကိုမပေးနိုင်ပါဘူးမှန်ရဲ့လား မှန်ပါ အဲ့ဒါကြောင့်ဟောကုသိုလ်ပြုနေရရုံမျှဖြင့်လည်းပဲကျေနပ်ပြီးတကားလားမနေပါနဲ့ဒါလို့ဆိုလို့တာနော်အဲ့ဒီကံသမားကိုသိပြီးတကားလားတခါဇန်သမားတွေကိုကြည့်လိုက်တဲ့အခါကျတော့အာလာရယတိတို့ဥဒကယတိတို့ဆိုတာမရှိဘူးလားဗျ ရှိပါတယ် ဘုရားကိုယ်တော်ဘုရားအလောင်းတော်ကြီးတောထွက်တော်မူလာတဲ့အခါကျတော့အဲ့ဒီဥရုဝေလတော်မှာဟောအာလာရယတိနဲ့ဥဒကယတိတို့ထံမှာနိခံပိတကာလဇန်တရားတွေကိုသမထတရားတွေကိုကြိုးစားခဲ့သလားမကြိုးစားခဲ့ဘူးလား ကျူးစားတယ် အဲ့ဒီတော့အလုံးယောဂီသူတို့ကောင်းတွေဘုရားကိုယ်တော်မြတ်ကြီးပွင့်ထွန်းပေါ်ပေါက်တော်မူလာတဲ့အခါကျတော့ဘုရားအဖြစ်သို့ရောက်တော်မူလာတဲ့အခါကျတော့ငါသိတဲ့တရားကိုဖြင့်ဘေပုဂ္ဂိုလ်တွေကိုဟောကြားရရင်ဖြင့်ကောင်းမှာတုံးလို့ကြည့်လိုက်တဲ့အခါကျတော့အာလာရယသိနဲ့ဥဒကယသိတို့ကိုတတိရတယ်နော်ဘုရားကိုယ်တော်မြတ်ကြီးထိုပုဂ္ဂိုလ်တွေကိုပထမဆုံးတတိရသလားမရဘူးလား ရပါတယ် သောတော်လည်းပဲအလုံးယောဂီသူတို့ကောင်းတွေအာလာရယသိကတော့တကကြီးတေမနဲ့လောက်အသေးဆိုးသွားတဲ့ဗျတရက်လောက်အသေးဆိုးသွားတာမှန်ရဲ့လားဗျ မှန်ပါတယ် အသေးဥသွားတာပေါ့နော်အသေးဥသွားတော့ဘုရားကိုယ်တော်မြတ်ကြီးကတရားဟောဖို့ရအာယုံပြုနှလုံးသွင်းပေမဲ့ယောဂီတို့တရားနာနိုင်သေးရဲ့လား မနာနိုင်ပါ တရားနာနိုင်သေးရဲ့လားဗျာ ဘူးမနာနိုင်တော့ပါ အဲ့ဒါဟာအလုံးယောဂီသူတို့ကောင်းတွေကြည်လိုက်စမ်းညာမရညာမဥဝိနဲ့အသေးဥသွားတာဘာဥသွားပါလဲ အသေးဥတော်တာ အဲ့ဒါကြောင့်ကျေးဇူးတော်ရှင်ဧကမဟာပန္တိတမဟုတ်ဆရာတော်ဘုရားကြီးကအသေးမဥခင်ညာဥအောင်ကြိုးစားကြလို့အဆုံးမမပေးဘူးလား ပေးရတယ် ဒါဖြင့်ဒီအဆုံးအမကိုဘာကြောင့်ပေးရပါသလဲလို့ကြည့်လိုက်တဲ့အခါကျတော့မိမိတို့မှာကသေမဲ့ခန္ဓာကြီးကရထားကြပြီမှန်ရလားဗျာ မှန်ပါ ယောဂီတို့ခွန်ကြီးတို့မှာရထားတဲ့ခန္ဓာကြီးကဘာခန္ဓာတို့ သိမဲ့ခိုင်းတာပါ သေဖို့ရအရှင်ကိုသိပါသလားလို့မေးတော့ဘယ်နဲ့တော့ မသိပါ မသိဘူးအရှင်တိုင်းသိနိုင်တဲ့အရှင်ကြီးပဲလို့ဆိုရင်တော့လွယ်ပါမလား လွယ်ပါ အဲ့ဒါကြောင့်အသေးမဥခင်ဘာဥထားဖို့လိုပါလဲ ဉာဏ်ဥထားဖို့ ဒါပြင်အာလာရယတိကြည့်လိုက်တဲ့အခါကျတော့အသေးတရက်ဆိုသွားတာမှန်ရဲ့လားဗျာ မှန်ပါ ဒါပြင်အာလာရယတိကတော့မရှိချတော့ဘူးဥဒကယတိကြည့်လိုက်တဲ့အခါကျတော့9ရက်အသေးဆိုသွားတဲ့ဗျဘယ်2ရက်အသေးဆို 9ရက်အသေးစေ အဲ့ဒီတော့ကပ်ပြီးတော့လွယ်သလားမလွယ်ဘူးလား လွယ်ပါ ကပ်ပြီးတော့ဘယ်နဲ့တော့ လွယ်ပါ လွယ်သွားတာအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေသာသနာနဲ့လွယ်တယ်ဖះနဲ့လွယ်တယ်လေဆိုတာကပ်ပြီးတော့လွယ်သွားတာနော်ဟိုဥပကတက်ကြတော်ကြီးတို့ကြတော့အလုံးယောဂီသူတို့ကောင်းတွေတဲ့ပြီးတော့လွယ်သွားတာဘယ်လိုလွယ်ပါလဲ တဲ့ပြီးတော့လွယ်ပါ
ဘုရားကိုယ်တော်မြတ်ကြီးနဲ့လမ်းမတက်မှမျက်နှာချင်းဆိုင်ကိုတွေ့ရသလားမတွေ့ရဘူးလား တွေ့ရပါဘူး သောတော်လေးပဲယောဂီတို့သူမညာဘုံညာနိဗ္ဗာန်ဘုရားနဲ့တွေ့တော့ငါဟောရပါသလားလို့ဆိုတော့ဘယ်နဲ့ မရပါဘူး မရဘူးအဲ့ဒါကတွေ့ပြီးတော့လွဲတာဘယ်လိုလွဲပါလဲ တွေ့ပြီးတော့မှလွယ်တယ် တွေ့ပြီးတော့ကိုလွဲတာဟောအလာရရေသိတို့ဥဒကရေသိတို့ကြတော့အလုံးယောဂီသူတို့ကောင်းတွေတွေ့တော့မတွေ့ချဘူးသောတော်လေးပဲဟောဘုရားဖြစ်တဲ့အရှင်နဲ့ကြည့်လိုက်တဲ့အခါကျတော့အင်မတန်နီးကပ်ပါတယ်မှန်ရလားဗျာ မှန်ပါဘူး အဲ့ဒါကကပ်ပြီးတကလားလွဲသွားတယ်လို့ဆိုလို့ရှိရင်ပြင်လွဲပါမလား မလွယ်ပါဘူး အေးအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေဒီကနေ့ဘုရားကိုယ်တော်မြတ်ကြီးပဲမရှိညာတော်လဲပဲဟောဘုရားရဲ့တရားတော်တွေကရှိပါသေးတယ်ဘုရားကတော့မရှိချတော့ဘူးမှန်ရဲ့လားဘုရားကိုယ်တော်မြတ်ကြီးကဘယ်နဲ့ပါလဲ မရှိရှိတော့ သောတော်လေးပဲဘုရားဟောထားတဲ့ဓမ္မခန္ဓာတွေကရှိသလားမရှိဘူးလား ရှိပါတယ် ဒါပြန်အဲ့ဒီဓမ္မခန္ဓာတွေဟာအခရာမေဧကိစ္စဗုဒ္ဓရူပံဟောအခရာတစ်လုံးတစ်လုံးဟာဘုရားတစုတစုနဲ့တူပါတယ်ဆိုတာကိုအထာဂတာကပြတယ်ဗျာနော်ဘုရားဟောထားတဲ့စကားတစ်လုံးတစ်လုံးဟာဘုရားနှုတ်တော်ထွက်စကားတစ်လုံးတစ်လုံးဟာဘုရားတစုတစုနဲ့တူမြပါတယ်လို့အထာဂတာများကပြဆိုပြီးတကလားမရှိဘူးလား ရှိပါ အဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေဟောဖယားနဲ့ယောဂီတို့မတွေ့ရတော့လည်းပဲဒီကနေ့တရားနဲ့တွေ့နိုင်ပါသေးသည်။ဘာနဲ့တွေ့နိုင်လဲ တရားနဲ့တွေ့တယ် ။ဖယားနဲ့ကတော့ဘယ်နဲ့ပါလဲ မတွေ့နိုင်တော့ ။မတွေ့နိုင်တော့ဘူးဖယားကပြိဋိဘံဆန်းသွားပြီလေ။ဒါဖြင့်ဖယားနဲ့တွေ့ဖို့တဲ့အလုံးယောဂီသူတို့ကောင်းတွေတရားနဲ့တွေ့ဖို့ရအရေးကြီးတယ်မှတ်ထားနော်။ဖယားနဲ့တွေ့ဖို့တဲ့ဘာနဲ့တွေ့ဖို့အရေးကြီးပါလဲ။ တရားနဲ့တွေ့ပါ ဒါဖြင့်ဘုရားနဲ့မတွေ့ရပေနဲ့တရားနဲ့တွေ့ပြီးသကာလမဉ္ဇဉ်ဘုံညာနိဗ္ဗာန်ရသွားတဲ့ပုဂ္ဂိုလ်ကြည့်လိုက်တဲ့အခါကျတော့ဘုန်းကြီးတို့သာသနာမှာကာလီလို့ခေါ်တဲ့အမျိုးသမီးပါပဲမှန်ရဲ့လားဘယ်သူပါလဲ ကာလီမျိုးတူ ကာလီလို့ခေါ်တဲ့အမျိုးသမီးသည်ဘုရားနဲ့မတွေ့ပါဘူးတရားနဲ့တွေ့သည်ဘာနဲ့တွေ့တယ် တရားနဲ့တွေ့တယ် ဒါဖြင့်ဒီကနေ့အလုံးယောဂီတို့တို့ကောင်းတွေဖယားနဲ့ဘယ်လိုတွေ့ချင်ညာဆိုလေးပဲယောဂီတို့ဘုန်းကြီးတို့ဟောဒီကနေ့တွေ့ခွင့်တို့ရပါဦးမလား မရဘူး သောသောဘာနဲ့တွေ့နိုင်သေးတို့ တရားနဲ့တွေ့တယ် ဒါဖြင့်တရားနဲ့တွေ့မှနိဗ္ဗာန်ရသည်ဖယားနဲ့တွေ့တဲ့နိဗ္ဗာန်မရဘူးဟုတ်ပါလားဗျာ ဟုတ်ပါ ဖယားနဲ့တွေ့တဲ့နိဗ္ဗာန်မရဘူးဆိုတာဟာအလုံးယောဂီတို့တို့ကောင်းတွေဟောဖယားကိုယ်တော်မြတ်ကြီးလက်ထက်တော်အခါတုန်းကအချို့သောပုဂ္ဂိုလ်တွေကဖယားနဲ့တွေ့ရသလားမတွေ့ရဘူးလား တွေ့ရပါတယ် တွေ့ပင်တွေ့냐ဆိုလေထိုပုဂ္ဂိုလ်များဟာမဉ္ဇဉ်ဖွညာနိဗ္ဗာန်ရကြပါသလားလို့မေးတော့ဘယ်နဲ့တော့ဗျာ မရကြ မရဘူးဖယားနဲ့တွေ့တိုင်းမရဘူးသို့တော့ခင်ဗျားတို့ကျုပ်တို့ကတို့ဖယားနဲ့မတွေ့ရလေခြင်းဖယားနဲ့မတွေ့ရလေခြင်းဆိုပြီးတကားလားဖယားနဲ့သာတွေ့ကျင်နေတဲ့ပုဂ္ဂိုလ်တွေကမများဘူးလားဗျာ များပါတယ် အေးအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေဖယားနဲ့မတွေ့တာကအရေးမကြီးပါဘူးတရားနဲ့တွေ့ဖို့လိုသည်ဘာနဲ့တွေ့ရမလဲ တရားနဲ့တွေ့ရ ဒါဖြင့်တရားနဲ့တွေ့တယ်လို့ဆိုတဲ့နေရာမှာလေးပဲအလုံးယောဂီသူတို့ကောင်းတွေပရဒုဇာဂောသောသစ္စာနုတ္တန်ဒီတဲ့သစ္စာတရားနဲ့တွေ့ရမယ်ဘာတရားနဲ့တွေ့ရ သစ္စာတရားနဲ့တွေ့ရ ဒါနတရားလှောင်းနဲ့သီလတရားလှောင်းနဲ့ခင်ဗျားတို့သမထတရားလှောင်းနဲ့ကတော့မဉ္ဇဉ်ဘုံညာနိဗ္ဗာန်မရနိုင်ဘူးနော်ရပါမလား မရတယ်ပါ ဒါဖြင့်ဘုန်းကြီးကဒါနတရားသာဟောမယ်ဆိုလို့ရှိရင်ခင်ဗျားတို့ဒါနအကြောင်းအကျိုးလောက်ကိုသာနားလည်မှာပေါ့တရားကြီးရဲ့နော်ဘုန်းကြီးကသီလတရားလောက်ကိုသာဟောနေမယ်ဆိုလို့ရှိရင်သီလအကြောင်းအကျိုးလောက်ကိုသာနားလည်ပြီးတော့ခင်ဗျားတို့သီလအပေါ်မှာသာအကူအထပြုပြီးတကားလားနေပေမဲ့သံဃာကလွတ်မြောက်ခွင့်တို့ရပါမလား မရပါဘူး ဒါဖြင့်တရားနဲ့တွေ့ဆိုသည်မှာဒါနသီလသမထတရားကိုဆိုသည်မဟုတ်ဘူးသစ္စာတရားတဲ့ဗျာဘာတရားပါလဲ သစ္စာတရားပါ အဲ့ဒါကြောင့်အထာဂရများမှာဖွင့်ဆိုပြီးတကားလားပြတာကပရတောဇဂောသောသစ္စာနုတန္တိသစ္စာနဲ့ဆက်ရှင်တဲ့ဟောသူတစ်ပါးဟောတဲ့တရားမှန်ရဲ့လား မှန်ပါ သူတစ်ပါးဟောတဲ့တရားကဘာတရားတုံးလို့မေးရင် သစ္စာဆက်ရှိတယ် အေးသစ္စာတရားကိုသိမှသစ္စာသိမှနိဗ္ဗာန်ရှိတယ်သစ္စာသိမှပဲနဲ့တော့ နိဗ္ဗာန်ရှိ သစ္စာမသိရင်နိဗ္ဗာန်က ပါ အဲ့ဒါကြောင့်သစ္စာသိဖို့အရေးကြီးလားမကြီးဘူးလား ကြည့်ပါမယ်
အဲ့ဒါကြောင့်အလုံးယောဂီသူတော်ကောင်းတွေခုနကဟောကံကိုအားကိုပြီးတကားလားကံအလုတ်တွေနဲ့ဟောသံဃာမှာအရှင်ကုံပြီးတကားလားသွားလေတဲ့ပုဂ္ဂိုလ်ဘသူတုံးလို့မေးရင်တိရိဓမ္မသောကမင်းဘသူပါလေ ပိရိဓမ္မသောကမေ တိရိဓမ္မသောကမင်းကြီးဟာလည်းပဲအလုံးယောဂီသူတော်ကောင်းတွေဟောကံအလုတ်လုံးရင်ကဒီပေမဲ့ဟောကြည့်လိုက်စမ်းမညံဘုံညာနိဗ္ဗာန်တို့သူရသွားရဲ့လားလို့မေးတော့ဘယ်နဲ့ပြော မရပါဘူး မရဘူးဒါဖြင့်အာလာရယေတိဥဒကယေတိဘုရားအလောင်းတိတ်တထာမင်းသားဘုရားအလောင်းတော်ကြီးတောမထွက်မိကလေးကဥရုဝေလတောအတွင်းမှာတရားဓမ္မတွေကျင့်ကြံကြိုးကုန်အားထုတ်ပြီးတကားလားရှိနေကြတဲ့ပုဂ္ဂိုလ်တွေဘသူနဲ့ဘသူတုံးလို့မေးရင် အာလာရနဲ့ဥဒက အာလာရနဲ့ ဥဒက ဥဒကယေတိမှန်ရဲ့လား မှန်ပါ ဒီပုဂ္ဂိုလ်တွေဟာသာမညကျင့်ကြံကြိုးကုန်အားထုတ်နေကြတဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးအသက်ကိုပဓာနမထားဘဲနဲ့ကျင့်ကြံကြိုးကုန်အားထုတ်နေကြတဲ့အမတန်ဝိရိယပြင်းထန်တဲ့ပုဂ္ဂိုလ်တွေအမတန်သမာဓိကောင်းတဲ့ပုဂ္ဂိုလ်တွေဆိုရင်ကလွဲပါမလား လွယ်ပါ သူတို့ဇန်ချမ်းသာဇန်အကျိုးပေးကိုတော့သူတို့မရဘူးလားဗျာ ရပါ ရတယ်သို့တော်လည်းပဲယောဂီတော့ဟောဇန်ကအကျိုးပေးပြန်တော့လေရူပခန္ဓာအရူပခန္ဓာရူပဗျမဘုံမှာရူပဗျမခန္ဓာတွေရမှာပဲမှန်ရဲ့လား မှန်ပါ အရူပဗျမဘုံကြပြန်တယ်လေအရူပဗျမဘုံမှာအရူပခန္ဓာတွေရမလားမရဘူးလား ရပါ ခန္ဓာရတော့ယောဂီတော့ဘယ်ခန္ဓာပဲရခန္ဓာရတဲ့ပုဂ္ဂိုလ်မှာရတဲ့အချိန်ကစပြီးတကားလားတကားကြီးချမ်းသာလိမ့်မယ်လို့မထင်နဲ့တော့ချမ်းသာခွင့်ရပါမလား ရပါ ခန္ဓာရပြီဟဲ့ဆိုလို့ရှိရင်ရတဲ့အချိန်ကစပြီးတော့ဇာတိပဋိသန္ဓေဖြစ်တဲ့အချိန်ကစပြီးတကားလားချမ်းသာမှလားဆင်းရဲမှလား ဆင်းရဲမှာ ဘာကြောင့်တုံးလို့မေးရင်ခန္ဓာဟူသည်မြဟာဒုက္ခသစ္စာထိုက်တဲ့တရားတွေကြီးပါမှန်ရဲ့လားဗျာ မှန်ပါ ယောဂီတို့ရထားတဲ့ခန္ဓာဟာဘာသစ္စာထိုက်တဲ့ ဒုက္ခသစ္စာထိုက် ကဲနတ်တွေမြမတွေရတဲ့ခန္ဓာဟာလည်းပဲဘာသစ္စာထိုက်ပါလိမ့် ဒုက္ခသစ္စာထိုက်ပါ ကဲရှင်သာရိပုတ္တရာခန္ဓာဖယားကိုရောမြတ်ကြီးရဲ့ခန္ဓာဘယ်ခန္ဓာမဆိုအလုံးယောဂီသူတို့ကောင်းတွေဘာသစ္စာပါလိမ့် ဒုက္ခသစ္စာ ဒုက္ခသစ္စာကြီးပဲဆိုတာဟာသင်္ချပါတယ်ရှင်သာရိပုတ္တရာကိုရောမြတ်ကြီးဆိုလို့ရှိရင်လည်းပဲမိခင်ရဲ့ဟောတိုက်ခန်းထဲမှာသွေးအာပိတကာလယောဂီတော့ကဲယောဂဝေဒနာတွေနှိမ့်ဆက်ခံရသလားမခံရဘူးလား ခံရပါ ဒါဘာသစ္စာကြီးရထားလို့ ဒုက္ခသစ္စာရလို့ ဒါပြန်ဘုရားကိုယ်တော်မြတ်ကြီးကြည့်လိုက်ပြန်တော့လေဟောဘုရားလို့သာပြောရတဲ့ယောဂီတို့ခန္ဓာကြီးယောဂရှိနေသေးတဲ့အတွက်ကြောင့်ကြည့်လိုက်စမ်းအမျိုးမျိုးသောဒုက္ခတွေနဲ့တွေ့ရမတွေ့ရ တွေ့ရပါ လက်တော်80ကြီးယောဂီတို့ဝမ်းတို့လားပြီးတကားလားမရှိအောင်ဆင်းရဲတဲ့ဒုက္ခဝေဒနာတွေနဲ့ကြုံရသလားမကြုံရဘူးလား ကြုံရပါ အဲ့ဒါဟာဘသူကနှိမ့်ဆက်တာတုံးလို့မေးရင်ဟောဒီရထားတဲ့ခန္ဓာကနှိမ့်ဆက်တာမှန်ရလားဗျ မှန်ပါ ဘသူကနှိမ့်ဆက်ပါလဲ ခန္ဓာကရရှိတဲ့ခန္ဓာ လက်ရှိခန္ဓာရထားတဲ့ခန္ဓာကြီးကအကျိုးပေးထားတဲ့ခန္ဓာကြီးကနှိမ့်ဆက်ပါတယ်ဆိုလို့ရှိရင်လွဲပါမလား မလွယ်ပါဘူး ဒါဖြင့်ဒီအကျိုးပေးခန္ဓာကြီးကဘသူကအကျိုးပေးထားပါလိမ့်လို့မေးတော့ယောဂီတို့ကုသိုလ်ကံကအကျိုးပေးထားတာမှန်ရဲ့လား မှန်ပါ ဘသူကအကျိုးပေးထား ကုသိုလ်ကံကကျိုးတယ် ဒါဖြင့်ကုသိုလ်ကံကအကျိုးပေးရင်ဖြင့်ကောင်းရမယ်လို့ဆိုတော့ယောဂီတို့ဟောသေချာကောင်းတဲ့မွန်တဲ့တကယ်အလိုရှိရတဲ့တရားမျိုးဟုတ်ပါသလားလို့မေးတော့သစ္စာဉာဏ်နဲ့ကြည်လိုက်ဘာဉာဏ်နဲ့ကြည် သစ္စာဉာဏ်နဲ့ကြည့် သစ္စာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ရကျင်လူချင်းစရာများကောင်းပါသလားလို့မေးတော့ကဲခင်ဗျားတို့ပြောစမ်းပါဦး ကောင်းပါ ရကျင်လူချင်းစရာပဲနဲ့တော့ မကောင်းပါ အဲ့ဒါဘာအမြင်နဲ့ပြောပါလိမ့်တုံးလို့မေးရင် သစ္စာဉာဏ် သစ္စာဉာဏ်အမြင်နဲ့ပြန်ပြောစမ်းပါဦး သစ္စာဉာဏ်မြင်တဲ့ ကမ္မတက္ကတဉာဏ်နဲ့ကြည့်ရင်တော့လူချင်းရကျင်စရာပေါ့မှန်ရဲ့လား မှန်ပါ ကမ္မတက္ကတဉာဏ်ဟောင်းနဲ့ကြည့်ရင်တော့ဘယ်နဲ့ လူချင်းစီရ လူချင်းစရာရကျင်စရာဟုတ်ပလားဗျသို့တော်လည်းပဲကံအပေါ်မှာဉာဏ်ဆင့်ကြဟေလို့ဆရာတော်ကြီးကအမိရှိလားမရှိဘူးလား ရှိပါရဲ့ ဘယ်အပေါ်မှာပါဆင့်ရ ကံပေါ်မှာဉာဏ်ဆင်ရ ကံမျက်စိအပေါ်မှာ ဉာဏ်ဆင်ရ ဉာဏ်မျက်စိဆင့်ပြီးတကားလားကြည့်လိုက်တဲ့အခါကျတော့ယောဂီတို့လူချင်းရကျင်စရာများကောင်းပါသလားလို့မေးတော့ဘယ်နဲ့ပါလဲ မကောင်းတော့ဘူး မကောင်းဘူးဆိုတာဟာသူများအပြောလားခန္ဓာကပြလား ခန္ဓာကပြပါ အဲ့ဒါကြောင့်ခန္ဓာဉာဏ်ရောက်ဆိုတာတကကြီးဟောဒီခန္ဓာအပေါ်မှာတွေးရတယ်ဗျခန္ဓာအပေါ်မှာပဲနဲ့လို့ တွေ့ရပါ ခ
ကဲတွေးလိုက်တဲ့အခါကျတော့ယောဂီတို့ကံသမကံလန်းကသွားတဲ့ပုဂ္ဂိုလ်ဟာလေးပဲအကျိုးပေးကဟောယောဂီတို့ဟောသစ္စာဉာဏ်နဲ့ကြည့်လိုက်တဲ့အခါကျတော့ဘာသစ္စာအကျိုးကိုပဲပေးတော့ဗျာ ဒုက္ခသစ္စာအကျိုး ဒုက္ခသစ္စာအကျိုးကိုပဲပေးလားမပေးဘူးလား ပြပါလေ ဒါဖြင့်ဇန်သမဇန်လန်းကသွားကြတဲ့အာလာရယတိဥဒကယတိတွေကြည့်လိုက်ပြန်တော့လေကဘာပေါင်း6000တို့ကဘာပေါင်း8000တို့တိုင်အောင်အသက်ရှိတဲ့ဗြဟ္မဘုံတွေရောက်ပေမဲ့ခန္ဓာနဲ့နေကြရတာနော်ဘာနဲ့နေ ခန္ဓာနဲ့နေ ခန္ဓာနဲ့နေတော့အိုခြင်းဇိုးနာခြင်းဇိုးသိခြင်းဇိုးဆိုတဲ့ဘေးဒုက္ခတွေနဲ့တွေ့ရမလားမတွေ့ရဘူးလား တွေ့ရပါ အသက်ရှိခြင်းတလောက်ရှိနောက်တစ်နေ့မှတော့သိရမှာကြီးပဲဗျမှန်ရလား မှန်ပါ အဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေဇန်သမဇန်လန်းကသွားကြတဲ့ပုဂ္ဂိုလ်တွေဟာလည်းပဲသစ္စာနဲ့ကြည့်လိုက်တဲ့အခါကျတော့သူတို့အကျိုးပေးဟာလည်းပဲရခြင်းလိုခြင်းစရာများကောင်းရလားဗျ ကောင်းပါ အေးအဲ့ဒါကြောင့်အလုံးသာသနာမှာကြည့်လိုက်တဲ့အခါကျတော့ယောဂီတို့ဉာဏ်သမဉာဏ်လန်းကသွားကြရအောင်ဉာဏ်သမဖြစ်ပြီးတကလားဘယ်လန်းကသွားကြရအောင် ဉာဏ်လန်းကသွားရ ဉာဏ်လန်းကသွားကြရရင်မကောင်းဘူးလားဗျာ ကောင်းပါ တသန္တရာလုံးမှာဘုန်းကြီးတို့နဲ့တကွာအလုံးသောယောဂီသူတို့ကောင်းတွေဟာကံလန်းကလေလာခဲ့ပါပြီမှန်ရလားဗျာဘယ်လန်းကလာခဲ့ ကံလန်းကလာတယ် တခါတည်းမှာဇန်လန်းကလည်းပဲသွားဘူးလာဘူးခဲ့ကြပြီဆိုရင်လွဲပါမလား လွယ်ပါ အဲ့ဒါဟာသာဓကအနေနဲ့ကြည့်လိုက်တဲ့အခါကျတော့ဟောဒီမှာအဝိဇ္ဇာပစ္စယသင်္ခါရကိုသာကြည့်ပါတော့ဘာကိုကြည့်ရမလဲ ဝိဇ္ဇာပစ္စယသင်္ခါရ အဝိဇ္ဇာပစ္စယအဝိဇ္ဇာတည်းဟူသောအကြောင်းကြောင့်သင်္ခါရပုံညာပုံညအာနိစ္စဟုသုံးဝအပြသင်္ခါရတရားတို့သည်တမ္ပဝန္တိဖြစ်ကြကုန်၏ဖျားကပဋိစ္စသမုပ္ပါဒေသနာတော်ကြီးမှာဟောလားမဟောဘူးလား ဟောပါဗျာ ဒါဖြင့်အဝိဇ္ဇာဥဆောင်ပိတကာလတခါတရံမှကုသိုလ်တွေပြုတယ်လို့ဆိုတာကပုံညာပိသင်္ခါရဖြစ်ပါတယ်တခါတရံကုသိုလ်တွေပြုတာဟာဘာသင်္ခါရဖြစ်တယ် ပုံညာပိသင်္ခါရဖြစ် ဘသူကဥဆောင်ပြုပါလေအဝိဇ္ဇာကဘသူကဥဆောင်တယ် အဝိဇ္ဇာက အဝိဇ္ဇာဥဆောင်ပိတကာလပြုတဲ့ကုသိုလ်ဟာပုံညာပိသင်္ခါရဖြစ်တယ်ဘာသင်္ခါရဖြစ်ပါလေ ပုံညာပိသင်္ခါရဖြစ် တခါတရံမှာတာရင်းသမီးရဲ့စီးပွားရေးကြောင့်အလုံးယောဂီသူတို့ကောင်းတွေဟောကြလိုက်စံဥမမတောက်ရင်သီလမစောင့်နိုင်ဘူးဟေးဆိုပြီးတကလားခုခေတ်လူတွေအသုံးအနှုန်းအင်မတန်များတဲ့စကားပေါ့ဗျာမှန်ရလား မှန်ပါ ဥမမတောက်လို့ဘာမစောင့် သီလမစနိုင် သီလမစောင့်ဘူးဆိုပြီးတကလားဟောကြလိုက်စံပါဏာတိပါဒအမှုတို့လည်းပြုရင်ပြုမယ်အာဒိနာဒါနာခိုးခြင်းဟွဲ့ခြင်းလိန်ခြင်းကောက်ခြင်းမှန်ရလားဗျာဒါတွေကိုလေးပဲဒါပြုခြင်းရင်ပြုနိုင်လားမပြုနိုင်ဘူးလား ဖြစ်တယ် အဲ့ဒါကြတော့ကုသိုလ်ဆိုမလားအကုသိုလ်ဆိုမလား အခုတို့ဆို ဒါဖြင့်အကုသိုလ်အမှုတွေပြုပြန်တော့လေဟောဒီမှာအဝိဇ္ဇာပစ္စယအပုံညာပိသင်္ခါရဖြစ်လားမဖြစ်ဘူးလား ဖြစ်ပါလေ ကုသိုလ်ပြုပြန်တော့သစ္စာမသိဘဲနဲ့သာရှင်ပြုသမီးနာသကြောင်းဆောက်ဖရာတဲကြောင်းတကဖရာတကကြီးပေါ့လောကအပြောကမှန်ရလားဗျာသောတော်လေသူကသစ္စာမသိဘဲနဲ့ပြုနေတော့ယောဂီတော့ဟောအဝိဇ္ဇာပစ္စယပုံညာပိသင်္ခါရပဲဖြစ်ပါတယ်ဘာပဲဖြစ်တယ် ပုံညာပိ နိဗ္ဗာန်ရပါမလား မရပါဘူး မရဘူးအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေအလှူဒါနပြုကုန်ကြညာနာစင်ကိုယ်ကဲဒါဆရာတော်ကြီးဆုံးပါတယ်နော်အလှူဒါနပြုတော့မယ်အလှူဒါနတစ်ခုခုကိုယောဂီတို့ပြုလုပ်တော့မယ်ဆိုလို့ရှိရင်ဖြင့်ပဲဘာကိုယ်ကဲရမှာတုံးလို့မေးရင် ညာကုတ် ဉာဏ်ကိုယ်ကဲရမယ်ဘာကိုယ်ကဲရမယ် ညာကုတ်ကဲ ကိုယ်ကဲတယ်ဆိုတာဉာဏ်ဥသိရမယ်မှန်ရလား မှန်ပါ ဒါဖြင့်ဘာဉာဏ်တုံးလို့မေးရင်သစ္စာသိတဲ့ဉာဏ်ပါပဲရှင်းတော့ရှင်းရလား ရှင်းပါ အလှူဒါနမပြုတ်ဘူးလို့ဟောနေတာမဟုတ်ဘူးနော်မဟုတ်ဘူးဆရာတော်ကြီးကလည်းမဟောခဲ့ပါဘူးသို့တော့အလှူဒါနပြုတိုင်းပြုတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမှာဘာဥသိရမှာပါ ညာဥစီရပါ ဘာညာတုံးလို့မေးရင် သစ္စာတိတော်ခြင်း သစ္စာသိတဲ့ညာသစ္စာသိတဲ့ညာတွေကလည်းဘာသစ္စာသိရမှာတုံးလို့မေးရင်တခါကြီးပြော ဒုက္ခသစ္စာ ဒုက္ခသစ္စာသိလိုက်ရင်ယောဂီတို့ကြည့်လိုက်စမ်းဒုက္ခသစ္စာသိပါဟိဆိုလို့ရှိရင်အဲ့ဒီဒုက္ခသစ္စာကြီးကိုလိုချင်ပါဦးမလားလို့မေးတော့မဟုတ်ရသိရင်မလိုချင်ဘူးဗျမှန်ရဲ့လား မှန်ပါဗျာ သိရင်ပဲနဲ့တော့ မလို့ခြင်းပါ မလိုချင်ရင်သမုဒိယသစ္စာဖြစ်ပါဦးမလား မဖြစ်တော့ပါ သမုဒိယသစ္စာမဖြစ်ရင်ယောဂီတို့ကြည့်လိုက်စမ်းဟောတဏှာမဖြစ်ဘူးသမုဒိယသစ္စာမဖြစ်ရင်ပဲနဲ့ တဏှာကိုဖြစ်ပါ တဏှာမဖြစ်ရင်ယောဂီတို့ဉာဏ်ပဲဖြစ်ပါလိမ့်မယ်တဏှာမဖြစ်ရင်ဘာဖြစ်မလဲ
ညာပဲဖြစ်ပါ ဒါဖြင့်ဒီအလူဟာဉာဏ်ဥစည်းတဲ့အလူဖြစ်လေတို့ကြောင့်အလုံးယောဂီသူတို့ကောင်းတွေဟောဝိဝဒ္ဒနေတိတကုသိုလ်တဲ့ဗျဝိကျွတ်တဲ့အလူလို့ဆိုရင်ကလွဲပါမလား မလွဲပါ အေးအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတဲ့ဗုဒ္ဓသာသနာတော်မှာကြည့်လိုက်တဲ့အခါကျတော့အလူပေးတာပဲဖြစ်ဖြစ်သီလဆောက်တည်တာပဲဖြစ်ဖြစ်တရားအထုတ်တာပဲဖြစ်ဖြစ်ယောဂီတို့ဆရာလိုသလားမလိုဘူးလား လိုပါ ဆရာကြီးကြည်လားမကြည်ဘူးလား ကြည်ပါတယ် လူရင်ပြီးရောကွာကုံသွားပြီးရောကွာဆိုတာကတော့ယောဂီတို့ရှောင်းလေးပြစ်ချလိုက်ရင်လေကုံတာပါပဲမှန်ရဲ့လားဗျာ မှန်ပါတယ် ကုံကျိုးနှက်ဖို့မလိုဘူးလား လိုပါတယ် ကုံကျိုးနှက်ဖို့ဆိုဒီမှာအလုံးယောဂီသူတို့ကောင်းတွေအသိပါရမယ်ဘာပါရမယ် သိပါ အသိရှိဖို့အရေးကြီးတယ်နော်ကဲအဲ့ဒီတော့အလုံးယောဂီသူတို့ကောင်းတွေမိမိတို့ဒါနလေးဟောထိတ်ထန်သလောက်ပြုခဲ့ကြပြီသီလလေးထိတ်ထန်သလောက်ပြုခဲ့ကြပြီသမထအလုပ်တွေလေးပဲထိတ်ထန်သလောက်ပြုခဲ့ကြပြီလို့ဆိုတော့အဲ့ဒီအလုပ်တွေထဲမြင့်မြတ်တဲ့အလုပ်ဟာယောဂီတော်ကြည်လိုက်စမ်းဟောညာအလုပ်ပဲရှိပါတော့သည်ဘာအလုပ်ပဲရှိပါ ညာအလုပ်ပဲရှိပါ ညာအလုပ်ဆိုတာတခြားလားဝိပဿနာအလုပ်လား ဝိပဿနာအလုပ်ပါ ဘာအလုပ်ပါလေ ဝိပဿနာ ဒါဖြင့်ဝိပဿနာသမ္မာဟာဖြင့်ယောဂီတော်ညာလန်းကသွားနေတဲ့ပုဂ္ဂိုလ်ပါပဲဟုတ်ကဲ့လားဗျဝိပဿနာလုပ်နေတဲ့တရားထိုင်နေတဲ့တရားအထုတ်နေတဲ့လို့ဆိုတာဟာဘယ်လန်းကသွားနေတော့ ညာလန်းကသွားတယ် ဉာဏ်လန်းကသွားနေတာဉာဏ်လန်းကသွားနေတယ်လို့ဆိုတော့ယောဂီတို့ဉာဏ်စခန်းကဉာဏ်လန်းကသွားတဲ့ပုဂ္ဂိုလ်တို့သည်နိဗ္ဗာန်ရနိုင်လားမရနိုင်ဘူးလား ရနိုင်ပါ ရနိုင်တယ်ဆိုတဲ့အကြောင်းကိုဘုရားကိုယ်တော်မြတ်ကြီးဘုရားကိုယ်တော်မြတ်ကြီးဘက်ကတိုင်းတဲ့သုစုမာရဂိရာမြို့ဘေသကလတော်မှာတည်င်းဆုံးစံနေတော်မူစဉ်အခါကအဲ့ဒါလေးမှတ်ထားပေါ့နော်ဘုရားကိုယ်တော်မြတ်ကြီးကကျောင်းတော်ကနေပိသကလတည်င်းဝါလကျွတ်တဲ့အခါကျတော့နောက်ပါသံဃာတော်တွေနဲ့တခါတည်းမှာသံဃာတော်များစွာနဲ့တခါတည်းမှာသံဃာတော်တစ်ပါးစားနှစ်ပါးစားနဲ့ပို့ဗျာအဲ့ဒါလို့ဒေသေစာရီကြွရှိတော်မူတဲ့အခါကျတော့ဟောဘက်ကတိုင်းတဲ့တိုင်းကြီးသောလတ်ဆိုတဲ့စကားအရာပေါ့ဘက်ကတိုင်းလို့ခေါ်ပါတယ်အဲ့ဒီဘက်ကတိုင်းသုစုမာရဂိရာမျိုးဘေသကလတော်တဲ့ဘေသကလတော်ဆိုတာကသာကောင်တွေကိုဘေးမိပေးထားတဲ့နေရာဌာနအမတန်ကိုအေးချမ်းတဲ့နေရာဌာနစိတ်ငြိမ်တဲ့နေရာဌာနအဲ့ဒီနေရာဌာနမှာဘုရားကိုယ်တော်မြတ်ကြီးတည်င်းသုံးစံနေတော်မူစဉ်အခါကအဲ့ဒီဘက်ကတိုင်းသုစုမာရဂိရာမြို့မှာနေထိုင်လျက်ရှိတဲ့ဟောနကုလပိတာလို့ခေါ်တဲ့အဖိုးအဖွားနှစ်ယောက်ပေါ့ဗျာအဲ့ဒီနကုလပိတာခေါ်တဲ့အဖိုးအဖွားနှစ်ယောက်တို့သည်ဘုရားကိုယ်တော်မြတ်ကြီးကြွားရောက်တော်မူလာတယ်ဆိုလို့ရှိရင်ပဲဘုရားကိုယ်တော်မြတ်ကြီးထံလာရောက်ကြပြီးတကားလားဘိုးကြီးဖြစ်တဲ့နကုလပိတာကလျှောက်ထားပါတယ်ဘယ်လိုလျှောက်ထားသလုံးလို့ဆိုလို့ဘုန်းတော်ကြီးမြတ်တော်မူသောမြတ်စွာဘုရားတပည့်တော်သည်အသက်ရွယ်လေးကြီးရင်ခဲ့ပါပြီဘုရားပထမအရွယ်ဒုတိယအရွယ်တတိယအရွယ်လို့ခေါ်တဲ့အရွယ်၃ပါးတို့တင်တပည့်တော်သည်တတိယအရွယ်သို့ရောက်ခဲ့ပါပြီဘုရားဒီနေ့မှလည်းပဲဟောဒီခန္ဓာကိုယ်ကြီးကသက်သာတယ်မနာမကျင်ဘူးဆိုတာဟာမရှိပါဘူးဘုရားတဲ့တပည့်တော်မှာအမြဲအပြင်ဟောအိုမင်းမစွန်ဖြစ်လာတဲ့အတွက်ကြောင့်နေရာတကာလေးပဲမသွားနိုင်ပါဘူးဘုရားပုဂ္ဂိုလ်တိုင်းခံကိုလေးပဲမစည်းကနိုင်ပါဘူးဘုရားအဲ့ဒါကြောင့်အရှင်ဘုရားရောက်တော့ရောက်ခိုင်းမှာဖြင့်တပည့်တော်တဘဝလုံးမှာအကျိုးရှိရာရှိကြောင်းတပည့်တော်လက်ကသုံးတောင်ဝိပမာကြင့်ကြံကြိုးကိုအထောက်နိုင်တဲ့တရားမျိုးကိုဖြင့်အတူချုံးပြီးတကားလားဟောကြားတော်မူပါမြတ်စွာဘုရားလို့တရားတောင်းတဲ့တကားကြီးရဲ့နော်နကုလပိတာဘုန်းကြီးကမြတ်စွာဘုရားထံမှာဗာတောင်းပါလေ တရားတောင်းပါတယ် တရားတောင်းတယ်ဘယ်လိုတရားတုံးလို့မေးရင်အလုံးယောဂီသူတို့ကောင်းတဲ့သူ့ဘဝမှာလက်ကသုံးတောင်ဝိပမာအမိကိုပြုပြီးတကားလားတဘဝလုံးပြည့်ကြံအထောက်နိုင်တဲ့တရားအာကိုလောက်တဲ့တရားအာကိုထိုက်တဲ့တရားဆိုရင်တော့လွယ်ပါမလား မလွယ်ပါ ဒါပြန်အဲ့ဒါလိုအာကိုထိုက်တဲ့တရားအာကိုလောက်တဲ့တရားကိုဟောကြားတော်မူပါမြတ်စွာဘုရားလို့အဲ့ဒါလိုလျှောက်ထားတော့ဘုရားကိုယ်တော်မြတ်ကြီးကလည်းအဖိုးကြီးကိုအင်မတန်တနာပါတယ်တနာတဲ့ကရုဏာမေတ္တာရှိထားပြီးတကားလားဘုရားကိုယ်တော်မြတ်ကြီးတို့မှာတစ်ခါတရားဟောတာဟာတကားကြီးကရုဏာကိုရှိထားတယ်ဗျမှတ်တာနော်တနာသောစိတ်ဖြင့်ဟုတ်ပလား
ဘာစိတ်နဲ့ဟောတယ် တနာတော်စိတ်နဲ့ မသိသေးတဲ့ပုဂ္ဂိုလ်တွေသိကြပါလေသိတဲ့ပုဂ္ဂိုလ်တွေလည်းပဲသိတဲ့ထက်သိကြပါလေသိပြီးတော့ကြံ့ကြံ့ကြိုးကုပ်အထောက်နိုင်ကြပါစေဆန္ဒရှိလားမရှိဘူးလား ရှိပါတယ်ဗျာ အဲ့ဒါဟာဘာစိတ်ကိုရှေ့ထားပြီးတကားလားဟောတာတုံးလို့မေးရင်ကရုဏာတဏှာတယ်မှန်ရလားမသိသေးတဲ့ပုဂ္ဂိုလ်တွေကိုသိအောင်သိထားတဲ့ပုဂ္ဂိုလ်တွေကြတော့လေကြင်ကြံကြိုးကိုအထောက်နိုင်အောင်အဲ့ဒါလို့တဏှာတဲ့စိတ်နဲ့ဟောတာကိုကရုဏာရှေ့ထားဟောတယ်တဲ့မှတ်တာနော်နောက်တစ်ခါဒုတိယပညာကိုရှေ့ထားပြီးတကားလားဟောတဲ့တရားတွေမရှိဘူးလားဗျာ ရှိပါတယ် များသောအားဖြင့်အဘိဓမ္မာတရားတွေပုဒ်တကကြီးဟုတ်ပါလားဘာတရားတွေပါလဲ အဘိဓမ္မာတရား ဝိဓမ္မာတရားတွေကြတော့များသောအားဖြင့်ပညာကိုရှေ့ထားပြီးတကားလားဟောတဲ့တရားဆိုရင်ကလွဲပါမလား လွယ်ပါဘူး ဒါပြင်အခုနကုလပိတာနကုလမာတာခိုးတဲ့အဖိုးကြီးအဖွားကြီးတွေကိုဟောနေတဲ့တရားကကရုဏာရှေ့ထားတဲ့တရားဘာတရားပါလဲ ကရုဏာရှိထားတဲ့တရား အဲ့ဒီတော့ဒါယကာကြီးတဲ့ဟောဒီခန္ဓာကြီးရထားတဲ့ပုဂ္ဂိုလ်မှာကျမ်းမာပါတယ်ချမ်းသာပါတယ်လို့ဒါလို့ပြောလာဆိုလာလို့ရှိရင်ဖြင့်အဲ့ဒါဟာမသိလို့မလိမ္မာလို့ပြောတာပါပဲတကာကြီးတဲ့နော်ယောဂီတို့ခွန်ကြီးတို့အခုရထားတဲ့ခန္ဓာကြီးဟာအလုံးယောဂီသူတို့ကောင်းတွေကြည်လိုက်စမ်းဟောအမိရဲ့ဝမ်းကောင်းတွေမှာဇာတိပဋိသန္ဓေဖြစ်စဉ်အခါကယောဂီတို့မိခင်ဖခင်တွေရဲ့သွေးကိုအကြောင်းပြုပြီးတကလားတစားတစားနဲ့ကြီးပြင်းလာတဲ့ခန္ဓာကြီးဆိုရင်လွဲပါမလား လွယ်ပါဗျာ ဒါဖြင့်ဒီခန္ဓာကြီးဟာအလုံးယောဂီသူတို့ကောင်းတွေဘယ်လိုထားဘယ်လိုနေဘာတွေကြွေးကြွေးအလုံးယောဂီသူတို့ကောင်းတွေမနာမကျင်မကိုက်မခဲမညောင်းမညာတဲ့အချိန်များရှိပါသလားလို့မေးတော့ကဲပြောစမ်းပါဦး ရှိပါဘူး အရှင်တိုင်းခါတဲ့ပဲနဲ့တော့ ညောင်း ညောင်းနေတာပဲနာနေတာပဲကိုက်နေခဲနေတာပဲဘယ်နေရာထားဘာတွေကြွေးကြွေးဘယ်လိုနေအလုံးယောဂီသူတို့ကောင်းတွေသက်သာခွင့်ရတယ်ဆိုတာဟာရှိရလားဗျ ရှိပါဘူး အဲ့ဒါဟာအလုံးယောဂီသူတို့ကောင်းတွေဟောဒီမှာခန္ဓာကြီးကနှိမ့်ဆက်နေတာဘာကနှိမ့်ဆက် ခန္ဓာကနှိမ့်ဆက် ဒုက္ခသစ္စာဆိုတာအလုံးယောဂီသူတို့ကောင်းတွေပိလနတ်တော့တတ္တဝါကိုညှာတာမဲ့ဖက်အမြင်နှိမ့်ဆက်တတ်တဲ့သဘော၎င်းဒုက္ခသစ္စာရဲ့ကိစ္စ၄ချက်တည်းမှာပိလနတ်ထနှိမ့်ဆက်တဲ့ကိစ္စမပါဘူးလား ပါပါ ဒါဖြင့်အခုရထားတဲ့ခန္ဓာကြီးကဘာသစ္စာ ဒုက္ခသစ္စာ ဒုက္ခသစ္စာကနာတိဟိဆိုလို့ရှိရင်အဲ့ဒါသူကသူ့ရဲ့ကိစ္စကိုသူဆောင်ရွက်နေတယ်လို့တခါကြီးရဲ့နှလုံးသွင်းဟုတ်ပါလားဗျာငါနာလိုက်တာလို့နှလုံးသွင်းမှလားသူ့ကိစ္စသူဆောင်ရွက်နေတယ်လို့နှလုံးသွင်းရမှာ ဒုက္ခသစ္စာသစ္စာပဲ သူ့ကိစ္စဆိုတာဟာဒုက္ခသစ္စာဤကိစ္စဘယ်သူကိစ္စတော့ ဒုက္ခသစ္စာဤ ဒုက္ခသစ္စာမှာနှိမ့်ဆက်မဲ့နှိမ့်ဆက်ရမဲ့ကိစ္စပါလားမပါဘူးလား ပါပါတယ်ဗျ အခုရထားတဲ့ခန္ဓာကြီးကဘာသစ္စာ ဒုက္ခသစ္စာ နာကျင်ကြိုက်ခဲ့ညောင်းညာဟုတ်ကဲ့လားဗျာအဲ့ဒါတွေဟာတခြားလားနှိမ့်ဆက်နေတာလား နှိမ့်ဆက်နေတာဗျ ဘသူရဲ့ကိစ္စတုံးလို့မေးရင်ဒုက္ခသစ္စာဤကိစ္စပြန်ပြောလိုက်စမ်းပါဦး ဒုက္ခသစ္စာဤကိစ္စ အမြဲကိုယောဂီတော့နှိမ့်ဆက်မနှိမ့်ဆက် နှိမ့်ဆက်ပါတယ် နှိမ့်ဆက်တဲ့ဒါဖြင့်ကဲသူနှိမ့်ဆက်နေတယ်နှိမ့်ဆက်တယ်နှိမ့်ဆက်တယ်ဟဲ့လို့ယောဂီတို့ကနှလုံးသွင်းရင်အဲ့ဒါနှလုံးသွင်းမှန်တယ်ဗျဟုတ်ပလားနှိမ့်ဆက်တာကိုနှိမ့်ဆက်မှသိပြီးတကားလားနှိမ့်ဆက်နေတယ်လို့နှလုံးသွင်းရင်အဲ့ဒါဟာနှလုံးသွင်းမှားလားမှန်လားနှလုံးသွင်းမှန်တယ်ဟုတ်ပလားနှိမ့်ဆက်တာကိုနှိမ့်ဆက်မှသိလို့နှိမ့်ဆက်တယ်လို့နှလုံးသွင်းရင်ဘယ်နဲ့ မှန်ပါ မှန်တယ်ငါနာလိုက်တာငါတိုက်လိုက်တာငါရလိုက်တာဆိုလို့ရှိရင်ဖြင့်အဲ့ဒါနှလုံးသွင်းမှန်လားမှားလား မှားပါတယ်ဗျ အဲ့ဒါကြောင့်ဟောအလုံးယောဂီသူတို့ကောင်းတွေပရဒုစာကိုသောသစ္စာနုတန္တိယောနိသောဇမနတိကာရောမဉ္ဇဉ်ဘုံဉ္ဇဉ်ရနိုင်တဲ့အင်္ဂါရဒီမှာကြည့်လိုက်တဲ့အခါကျတော့သစ္စာတရားကိုနာဟုတ်တယ်မဟုတ်လားဘယ်တရားကိုနာ သစ္စာတရားကိုနာ ယောနိသောဇမနတိကာရောနှလုံးသွင်းမှန်ပါစီဘာမှန်ရမလဲ နှလုံးသွင်းပါရ ဒါဖြင့်အခုရထားတဲ့ခန္ဓာပေါ်မှာနှလုံးသွင်းကြည့်ကြရအောင်လို့ဆိုတော့ယောဂီတို့အခုရထားတဲ့ခန္ဓာကြီးဟာဘာသစ္စာပါလဲ ဒုက္ခသစ္စာ ယောဂီတို့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ဘုန်းကြီးဟန်ပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်ရထားတဲ့ခန္ဓာကြီးဟာဘာသစ္စာ ဒုက္ခသစ္စာ ဒုက္ခသစ္စာဆိုတာကိုသဘောကျရင်ဒီဟေ့ဒုက္ခသစ္စာမင်းဘာကိစ္စရှိတယ်လဲလို့မေးလိုက်ဟုတ်ပါလားဗျာကိုယ်အိမ်လူတယောက်လာတယ်ဟေ့ကလေးမင်းဘာကိစ္စရှိလို့တုံးလို့မေးရတယ်လို့ပေါ့နော်အဲ့ဒါလို့ဆိုလို့ရှိရင် तू ကသူ့မှာသူ့ကိစ္စကို तू ပြောမလားမပြောဘူးလားဗျာ ပြောပါဘူး ထို
ထိုနည်း၎င်းပဲမိမိရဲ့ခန္ဓာကြီးကိုလည်းပဲဉာဏ်နဲ့မေးကြည့်ဟေးခန္ဓာမင်းဘာကိစ္စရှိတယ်လဲကျုပ်မှာဖြင့်နှိမ့်ဆက်တဲ့ကိစ္စရှိပါတယ်လို့ခန္ဓာကပြောမလားမပြောဘူးလားပြောပါလားဒါဖြင့်နှိမ့်ဆက်ကမနှိမ့်ဆက်ဘူးလားလို့မေးတော့ဘယ်နဲ့ပါလဲနှိမ့်ဆက်ပါလေတခါတည်းလားအရှင်တိုင်းလားအချိန်တိုင်းပါအရှင်တိုင်းခင်ဗျားတို့အဲ့ရပုံမှာကြည့်လိုက်စမ်းဟိုဘက်စောင်းလိုက်ရဒီဘက်လှည့်လိုက်ရအမလေးအဲ့ဒါဟာလေးပဲတခြားကြောင့်လှည့်ရတာလားယောဂီတို့ကြည့်လိုက်စမ်းမခံသာလို့လားမခံသာလို့ညောင်းတယ်ညာတယ်မှန်းရလားကျောအတောင်းတယ်ခေါင်းမှုတယ်အစရှိတာတွေယောဂီတို့ဖြစ်တိုင်းအော်ငါနှိမ့်ဆက်နေပြီမှန်းရလားဗျာဘာသစ္စာကနှိမ့်ဆက်တော့ဒုက္ခသစ္စာကနှိမ့်ဆက်ဒုက္ခသစ္စာကနှိမ့်ဆက်တော့ဒီဒုက္ခသစ္စာကြီးကိုယောဂီတို့ရခြင်းလိုခြင်းစရာများကောင်းပါသလားလို့မေးတော့ဘယ်နဲ့တော့မကောင်းပါဘူးအဲ့ဒါဘာညာနဲ့ကြည့်မှဒီစကားထွက်ဒီအတန်ထွက်မှာတော့ဗျသစ္စာသိတယ်သစ္စာညာနဲ့ကြည့်မှဒီတန်ထွက်မှာနော်မှန်ရလားသစ္စာညာမပါရင်တော့ခင်ဗျားတို့ကြည့်လိုက်စမ်းဒီခန္ဓာကြီးနဲ့ပြောဟဲပါဟဲစားဟဲသားဟဲဒီခန္ဓာကြီးကျေးဇူးတော်တင်ရမလို့ပြည့်နေတယ်ဟုတ်ပါလားဗျာအဲ့ဒါကညာပါလို့လားမပါလို့လားမပါဘူးအဲ့ဒါကြောင့်ကျေးဇူးတော်ရှင်မုဂုတ်ဆရာတော်ဘုရားကြီးသည်ဘုန်းကြီးတို့အဖို့အင်မတန့်ကိုဒါအနန္တကျေးဇူးရှိတဲ့ပုဂ္ဂိုလ်ပါပဲနော်ဘုန်းကြီးတို့နားမလေတာတွေကိုနားလေအောင်သဘောမပေါက်တာတွေကိုပေါက်အောင်အထအမျိုးအဖုံဆရာတော်ကြီးကဟောလားမဟောဘူးလားဗျဟောပါတယ်ဒါပြင်ဤကဲ့သို့ဟောခဲ့သည့်အတွက်ကြောင့်ယောဂီတော်ဟောကံမျက်စိနဲ့သာမနေပါနဲ့ဘုန်းကြီးတိုက်တော့နေနော်အလုံးဒကမကြီးတွေဗာမျက်စိနဲ့ကြီးပဲမနေရကံမျက်စိနဲ့မနေရနောက်ဗာမျက်စိတတ်ဖို့လိုပါလေမျက်စိတတ်ဖို့လိုကံမျက်စိနဲ့နေတော့ယောဂီတို့သံဃာဓိမှမျက်စိလဲလို့ကိုမဆုံးနိုင်တော့ဘူးဆုံးပါအောင်မလားဆုံးပါမျက်စိလေးလမ်းမပြီးသကားလားတစ်ခါအပေလေးပါတိုင်အောင်ရောက်သွားနိုင်သလားမရောက်ဘူးလားရောက်သွားနိုင်ပါတယ်အဲ့ဒါဗာမျက်စိနဲ့ကြီးပဲနေလို့ကံမျက်စိနဲ့နေလို့ဒါဖြင့်ကံပေါ်မှာဉာဏ်ဆင့်လိုက်တဲ့အခါကျတော့ဉာဏ်မျက်စိတက်ပြီးသကားလားကြည့်လိုက်တဲ့အခါကျတော့သစ္စာမျက်လုံးလေးတက်ပါဗာမျက်လုံးတက်ရမယ်သစ္စာမျက်လုံးတက်ဒါဖြင့်သစ္စာမျက်လုံးနဲ့ကြည့်လိုက်တဲ့အခါကျတော့ယောဂီတို့အခုရထားတဲ့ခန္ဓာကြီးဟာတစ်စက်ကလေးမှယောဂီတို့လိုချင်စရာမကောင်းပါဘူးရချင်စရာကောင်းရလားဗျာမကောင်းပါဘူးဘာကြောင့်တုံးလို့မေးရင်ဖြင့်ခုနက96ပါးသောယောဂတွေနဲ့ဆက်ဆံတယ်မှန်ရဲ့လားမှန်ပါယောဂပေါင်းဘယ်လောက်နဲ့ဆက်ဆံတယ်96ပါးဒါဖြင့်အပြင်ရန်သူမျိုး5ပါးနဲ့ကမဆက်ဆံဘူးလားဆက်ဆံပါရေမိမဲ့ခိုသူအမွေခံသားဆိုသမီးဆိုတဲ့ရန်သူမျိုး5ပါးတွေနဲ့လည်းဆက်ဆံတယ်မှန်ရဲ့လားဗျမှန်ပါအတွင်ကိလေသာယံတွေနဲ့ကဇာတိစရာပြာတိမရဏဆိုတဲ့ဘေးဆိုကြီးတွေနဲ့ကဆက်ဆံသလားမဆက်ဆံဘူးလားဆက်ဆံပါအဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတွေရန်သူဝိုင်းထားထိုရောက်ကြသည်ယောဂီတို့ဟောပြေးပေါက်သားလေးရဲ့ပြေးမဲထွက်လမ်းတွေမဟုတ်ရှိလမ်းပြခဲ့ပြီဖခင်ကတော့မှန်ရဲ့လားဘုရားကိုယ်တော်မြတ်ကြီးကပဲနဲ့လမ်းပြတယ်ခင်ဗျားတို့ရုပ်တုတို့မှာကတော့ရန်သူတွေကဝိုင်းနေသလားမဝိုင်းဘူးလားဝိုင်းနေပါတယ်ရန်သူဝိုင်းထားထိုယောက်ျားကပြေးပေါက်သားလေးရဲ့ပြေးမဲထွက်လမ်းကိုအပြစ်ပြောလို့မရဘူးရပါမလားဗျရပါပါဒါဖြင့်အဲ့ဒီလမ်းကယောဂီတို့ဉာဏ်လမ်းပါပဲတဲ့ဒီနည်းဆိုလို့ရှိရင်ဖြင့်မဲ့ခင်လမ်းပါပဲဘာလမ်းပါလေမဲ့ခင်လမ်းပါဒါဖြင့်ခုနကဘုရားကိုယ်တော်မြတ်ကြီးကိုလျှောက်ထားတဲ့နကုလပိတာအဖိုးကြီးကိုဒါယကာကြီးတဲ့ဟောဒီခန္ဓာကြီးရထားတဲ့ပုဂ္ဂိုလ်မှာတခဏလေးလောက်ဆန်းသာပါတယ်လို့ထင်ရင်ခဏလေးလောက်ဆန်းသာပါတယ်လို့ပြောရင်အဲ့ဒီထင်တာပြောတာဟာမသိလို့ပြောတာပါပဲတဲ့မလိမ္မာလို့ပြောတာပါပဲလို့ဒါဖះကမပြောဘူးလားပြောပါတယ်ကဲအဲ့ဒါလို့ဆိုလို့ရှိရင်ပြန်အလုံးယောဂီသူတို့ကောင်းနေအဲ့ဒါကြောင့်တရားကြီးရေကိုယ်သာနာပိသကာလဟောစိတ်မနာစေနဲ့ဒီခန္ဓာကိုယ်ကြီးကတော့ဘယ်လိုထနာမှာပါပဲလို့ဟောတယ်ဗျနော်သို့တော်လည်းပဲစိတ်တော့မနာစေနဲ့တရားကြီးလို့ပြောလားမပြောဘူးလားပြောပါပါသူအဲ့ဒါလောက်နဲ့သူ့မှာကျင့်တတ်သွားတယ်တရားကြီးကလေဘုရားကိုယ်တော်မြတ်ကြီးကိုငကိုကဟောကြည့်လိုက်စမ်းကြီးညိုပြီးသားပုဂ္ဂိုလ်ဘုရားရဲ့စကားတစ်ခွန်းနှစ်ခွန်းလောက်နားလိုက်ရရင်ပဲသူ့မှာဖြင့်ယောဂီတို့ကျင့်တတ်သွားတယ်နော်သို့သောဉာဏ်မရှိတဲ့ပုဂ္ဂိုလ်မှာဒီလောက်နဲ့ပဲဆုံးသွားတယ်တဲ့ဘယ်လိုပုဂ္ဂိုလ်မျိုးကကိုယ်သာနာ၍စိတ်မနာပါသလေမြတ်စွာဘုရားဘယ်ပုဂ္ဂိုလ်မျိုးကြတော့ကိုယ်သလေးနာတယ်စိတ်လေးနာပါသလေမြတ်စွာဘုရားဒီလောက်ကြည့်ဆက်ပြီးတော့မမေးတတ်ဘူးနော်ဒါဉာဏ်ရှိလို့လားမရှိလို့လားမရှိလို့မရှိလို့
တရားကတော့အားကောင်းတယ်နော်ဘုရားကိုကြည်ညိုတဲ့တရားမှာတော့ယောဂီတို့2ယောက်မရှိဆိုသလိုပေါ့သို့တော့သူ့မှာဉာဏ်ရှိရလားဗျအဲ့ဒါကြောင့်ဉာဏ်လိုပါတယ်ခင်ဗျားတို့ကျုပ်တို့မှာယောဂီတို့တရားလောက်နဲ့ယောဂီတို့မဉဏ်ဘုံဉဏ်မရဘူးရပါမလားမရပါဘူးဘာလို့တုံးဗျဉာဏ်လိုပါဉာဏ်လိုတယ်ဒါဖြင့်ခုနကမေးလေးမေးထိုက်ပါတယ်မှန်ရဲ့လားသို့တော့သူ့မှာအဲ့ဒါလောက်ကိုမမေးတတ်ဘူးဗျနော်ဒါကြီးတဲ့ခန္ဓာရထားတဲ့ပုဂ္ဂိုလ်မှဖြင့်ခန္ဓာရထားလို့ရှိရင်ဖြင့်ဘယ်တော့မှမဆန်းသာဘူးလို့ဘုရားကဟောတော့အဲ့ဒါလောက်နဲ့သူ့မှာကျေနပ်ပြီးတကားလားဘုရားထံကဒါထွက်လာခဲ့တယ်ပေါ့နော်ဒါဖြင့်ရှင်သာရိပုတ္တရာကိုရောမြတ်ကြီး၌တွေ့တဲ့အခါကျတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကိုလျှောက်ထားတော့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကမေးတယ်ပေါ့နော်အကျဉ်းရှုံးပြီးတော့ပြောကြစို့ရှင်သာရိပုတ္တရာကိုရောမြတ်ကြီးကတရားကြီးဘယ်လိုပုဂ္ဂိုလ်ကကိုယ်သာနာပြီးတော့စိတ်မနာတယ်လဲဘယ်လိုပုဂ္ဂိုလ်မျိုးကဖြင့်ကိုယ်လေးနာတဲ့စိတ်လေးနာတဲ့ပုဂ္ဂိုလ်ဖြစ်ပါသလဲလို့သင်အဲ့ဒါလို့ဘုရားကိုမလျှောက်ထားဘူးလားလို့မေးတော့ဟာအဲ့ဒီခါမှသူကတတိရတယ်ပေါ့နော်တပည့်တော်မလျှောက်ထားမိဘူးဘုရားတဲ့ဒါလို့ဆိုလို့ရှိရင်ဖြင့်ဘုရားကိုတော့ပြန်ပြီးတော့တပည့်တော်မလျှောက်လို့တော့ဘူးဘုရားတဲ့အရှင်ဘုရားသာအမိရှိပါတော့အရှင်ဘုရားဟာလည်းပဲဘုရားကိုယ်တော်မြတ်ကြီးရဲ့သာသနာမှာဘုရားအားတယောက်ဆိုတဲ့ပုဂ္ဂိုလ်မျိုးဖြစ်တော့အရှင်ဘုရားကဟောပါတော့ရှင်သာရိပုတ္တရာစီမှာဆက်ပြီးတော့တရားတောင်းသလားမတောင်းဘူးလားတောင်းပါဒါပြင်အဲ့ဒီခါကြတော့ယောဂီတို့ပထမကိုနာရင်စိတ်နာတဲ့ပုဂ္ဂိုလ်ကိုဟောတယ်ပေါ့ဗျာနော်ကိုနာရင်ဘယ်နဲ့တော့စိတ်နာတယ်စိတ်နာတယ်လို့ဆိုတာခင်ဗျားတို့ကျုပ်တို့လူစားတွေပေါ့မဟုတ်လားတရားမကိန်းတဲ့ပုဂ္ဂိုလ်ကကိုနာရင်ပဲနဲ့တော့စိတ်ကလည်းပဲနာတယ်မှန်ရဲ့လားအဲ့ဒါဟာယောဂီတို့ကိုနဲ့စိတ်ကိုအသေးချာဉာဏ်နဲ့မသိတဲ့ပုဂ္ဂိုလ်သိတဲ့ပုဂ္ဂိုလ်လားမသိတဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်မသိတဲ့ပုဂ္ဂိုလ်ဒါဖြင့်ကိုဆိုတာကံလို့တွေ့လို့ရတဲ့ဟောဒီခန္ဓာကြီးဟာကိုတခြားလားယုတ်တရားလားဗျယုတ်တရားပါဘာတရားတော့ယုတ်တရားဒါဖြင့်စိတ်ဆိုတာကနန္တရားမှန်ရဲ့လားစိတ်ဆိုတာဘယ်နဲ့တော့နန္တရားဒါဖြင့်ဟောဒီယုတ်တရားဟာယောဂီတို့ကြည်လိုက်စံဘုရားကိုယ်တော်မြတ်ကြီးကဟောဘဲဦးတို့ကြက်ဦးတို့နဲ့တူပါတဲ့ဟောကြည်လိုက်စံအခွန်အထထနဲ့ပေါ့မှန်ရဲ့လားယောဂီတို့ခန္ဓာကြီးမှာလည်းပဲဟောဒီမှာအယေတူအယေပါတို့ဖြင့်ဖုံးလွှမ်းပြီးတကားလားထားသလားမထားဘူးလားဗျထားပါဘဒဝီအာပုတိဇဝါယောဆိုတဲ့ဓာတ်ကြီး၄ပါးအမြဲအဖြင့်ဖောက်ပြန်ပြီးတကားလားနေသလားမနေဘူးလားနေပါတယ်ဗျသီတေနာပိရုပ္ပတိဥနေနာပိရုပ္ပတိသီတေနာပိအေးနဲ့တွေ့တဲ့အခါမှာလည်းပဲအေးအလျောက်အေးတီအလျောက်ဒါဖောက်ပြန်နေနော်အပူနဲ့တွေ့တဲ့အခါမှာလည်းပဲအပူအလျောက်ဟောဒီယုတ်တရားကဘယ်နဲ့ပါလေဖောက်ပြန်တယ်ဆိုတာဟာပြောင်းသွားနေသလားမသွားဘူးလားသွားနေအဲ့ဒါကပင်လေယောဂီတို့ကြည့်လိုက်စမနာရကနာလာတယ်ဟောမပူရကပူလာတယ်မထုံချင်းရကထုံချင်းလာတယ်အမျိုးကောပြောင်းနေတာကိုတွေ့ရမတွေ့ရတွေ့ရအဲ့ဒါဒီပင်လေရှမ်းသာသလားဆင်းရဲလားဆင်းရဲပါဒါပြန်ကိုဆင်းရဲတာပေါ့အဲ့ဒါဒီမှန်ရဲ့လားအဲ့ဒါတွေဟာဘယ်နဲ့ဆိုမဲ့ကိုဆင်းရဲဒါပြန်အဲ့ဒီကိုဆင်းရဲတယ်ဆိုတာကယောဂီတော်အဲ့ဒီကိုကြီးကိုငါလို့ထင်ထားတာပုထုဇဉ်ကဘယ်နဲ့ထင်ငါလို့ထင်တာအဲ့ဒီကိုဆိုတာတခြားလားယုတ်လားယုတ်ပါဒါပြန်ရူပံအတ္တတောသမနုပတ္တိရူပံယုတ်တရားကိုအတ္တတောငါလို့ထင်နေတဲ့ပုဂ္ဂိုလ်ယုတ်ကိုငါလို့ထင်နေတဲ့ပုဂ္ဂိုလ်ကယုတ်ဖောက်ပြန်တိုင်းယောဂီတော်ကြည့်လိုက်စမ်းချမ်းသာသလားဆင်းရဲလားဆင်းရဲပါဆင်းရဲတယ်ဒါပြန်ဝေဒနာကိုငါလို့ထင်တဲ့သင်ညာကိုငါလို့ထင်တဲ့ခန္ဓာ၅ပါးကိုငါလို့ထင်နေတဲ့ပုဂ္ဂိုလ်မှန်ရဲ့လားဒါပြန်ဒီခန္ဓာ၅ပါးကိုငါလို့ထင်ထားတဲ့ပုဂ္ဂိုလ်အတ္တဒိဋ္ဌိနဲ့ဆွဲထားတဲ့ပုဂ္ဂိုလ်ကြတော့ဒီခန္ဓာ၅ပါးဖောက်ပြန်တိုင်းထိုပုဂ္ဂိုလ်မှာကိုနာတိုင်းစိတ်ကတော့ဘယ်နဲ့နာပါတယ်ကိုနာရင်စိတ်နာတယ်မှန်ရဲ့လားအဲ့ဒါတခြားကြောင့်လားခန္ဓာပေါ်မှာဆွဲနေလို့လားခန္ဓာပေါ်မှာဆွဲဘာနဲ့ဆွဲနေတာတုံးလို့မေးရင်ယောဂီတို့ဒိဋ္ဌိနဲ့ဆွဲပါတယ်ဘာနဲ့ဆွဲဒိဋ္ဌိနဲ့ဆွဲနောက်ပြီးတော့တဏှာနဲ့ဟောဆွဲပါအကျဉ်းရှုံးပြီးတကလားပြောကြစို့ဒိဋ္ဌိနဲ့ဆွဲတယ်လို့ဘာနဲ့ဆွဲတဏှာနဲ့ဆွဲမာနနဲ့ကမဆွဲဘူးလားဆွဲတယ်ဂါဟတရား၃ပါးဂါဟတရားဘယ်နှပါ၃ပါးအဲ့ဒီ၃ပါးနဲ့ဆွဲလန်းထားတဲ့ပုဂ္ဂိုလ်တွေကြတော့ယောဂီတို့ဟောဒီခန္ဓာကြီးကဖောက်ပြန်တိုင်းဟောကိုနာတိုင်းစိတ်ကဘယ်နဲ့ပါလဲမနာဘူးစိတ်ကလည်းနာတယ်
Solan the Poguma, no? The Namana Dejido, Solan had a Poguma, Kandagia, Nadine, Popian, Solan had a Poguma, Sega Levena, Una, say not. Davian, Messolan the Pogo, my labia. Solan the Pogo, Gibe Loga Mashidi Mobu, Messolan the Pogo, Mashibula. I do not near no. My labia, I do not venero. Near Beme, Messolan the Pogo, Mashibula. And I loga Jima the show in on ye body down, Madagayi, do not Nejada, baby, I thought the Solan and Yido, Mobu, down Shilopo. Mayala. The Luluya was Shila Mashula. At a loga the Bawa and in a Biodaba, Jama and in a Gilade Hajado, Hodi Kanajina, Adudo, Nea Bade, Kanaji go to Nea de Sanjo Nea de Mayala. Lodo le Dibo Manga, Sailo, Messoya, no? Yellow Bogo, they are Alon Yogi to go on the Gilazan, oh, Nalo, Messoya Bogo, Loda Ban Lao Pila Gadiga Bobia, Hobalabia. Dejine Sweba Solo Venero. Meswedo, Sweba Umala, Davian Yogido, Anagan Lao Pilabi Solochi and Pian Yogido, Kama, Denane, Sweba Solo Venevali. Meswedo, Davian Hana Pito de Pogo de Jado Yogido, Mana Nega, Sweba Umalabia. Davian Di Pogo de Ma, Braineba, Mabuya, the and Candado, Shine, the La Mashula. Davian Kushine, Mayala. Davian Digo Giga, Payayi Loli, Manhabuda, no, Nyayela. Yahanda Bogo Giloa, Nyayela. Vedugo ma, Manhabu, Edajon, Doka desire the woman, Nyada Mape, and ye, Nitsa that the Yalago, the Luzurago, no? Davian Adelo, Nitsa Ben, Nitsa Nyado Leve, Yogido, Kuda Na, Yahanda Pogo Jado, Yogido, Masueland, Pogo Jado, Sega, Naba Umala. Davian Yogido, Ho, Gugado, Nalime, Dikanaji, Masoya, de no? Dikanaji, Adu Nenia, the Yakala Balon, Kanaji, Ado Bene, Nani Mabe, Dodo Segado Bene, Manabu Soda has Suelan Lula, Masuelan Lula, Davian Kandashida, Mashida, Hadiga, Badana, Mohu, the Gaye, no? Suelan Mu, Masuelan Muga, Badana, somebody, no? Baga Badanaba. Yes, Swelland, Lozoda, the Shana, Swelland, La Hodi, Upadan, Swelland. Bana Swelland, Kanaji Bomangalo, Swelland, Yogido, Detu Badan, no? Dejine, Upadan, Swegalam, Swella. Davian di Upadan, Mobo Jala, Hodima, Dana Jump Piadala, Dana Pisia Bado. Davian, oh, Swelland, Hodima, Dana Jump Piada, Go, Sodo, Yogido, Didana, Hodi, Doka, this Ajigo, Kandaji, Doka, this Ajigo, Dini, Yogido, Didana, Neck, Kemba, Solo, Venedombia. Bago, Diloba. This is Badilodo. Badisa Diloba. Doka Disa is Dilo, so in Lubamla. Davian, Doka Disa, Didaga, Nyam Pitwade, Mayalabia. Dida Babitwade, Nyam Pitwade, Hodi, Nyam Pitwade, Adwajan Yodo, Didana Pikon, Yaba Umla. Mayayi, Dana Timothy. Dana Ma Machine, Di Ubadan, Sweba Solo, Davian Igado, Mesue and Yogido, Popian in the Lao Popian, Hogalabia, Popian in the Lao Popian, Nisa in the Lao Nisa, Duma Yogido, Kula Nabido, Segado, Vene, Manado Bu, Hogalabia, Edajan Sayadoya, Kula Naye, Seminazi, Nelo Suraha, Yogido, Taminia Sagado, Mobabu, no. Evelo Shane, Saint Yabo Suraha, they are Amato Bene, they are Naluma Dumbene, Yabala. Edajan, they are Nalum Yaba, Mayala, Baloa, eh? They are Nalum Soda Haleva Yogido, these are the auntie Josabu, Lumelo, Ayakilam Gulabia. Edajan, Alo Yogi to Rogande Kunega, Nagula, Pida, Nagula, Mada, Soda, poor body of Yakuromagiga.
ဟောဒီခန္ဓာဆိုတဲ့ဒုက္ခသစ္စာကြီးကိုပြပြီးတကားလားတရားဟောလားမဟောဘူးလား ဟောပါတယ် အဲ့ဒါဒီပင်လျင်တခြားလားသစ္စာတရားလား သစ္စာတရားပါ အေးအဲ့ဒါကြောင့်ဟောယောဂီတို့သစ္စာစัจ जा ဆိုလို့ဆိုတော့ဟောဒီမှာခန္ဓာပြတာဟာဘာသစ္စာ ဒုက္ခသစ္စာ ရှုတဲ့ဉာဏ်က မေဃသစ္စာ ဘာသစ္စာသိမဲ့ သမုဒယသစ္စာ သမုဒယသစ္စာသိတယ်ဆိုတာတဏှာသိမဲ့ဥပါဒံသိမဲ့မှန်ရဲ့လား မှန်ပါဗျာ ဒါဖြင့်ဟောဒီမှာကာမဘဝကံကသိလားမသိဘူးလား သိပါတယ် အဲ့ဒါဘာသစ္စာသိပါလိမ့် သမုဒယသစ္စာ အကျိုးသိမဲ့အကြောင်းသိမဲ့သိ အကြောင်းသိပါတယ် ဘာသိတယ် အကြောင်းသိတယ် ဒုက္ခဖြစ်ကြောင်းပေါ့ဗျာအကြောင်းဆိုတာဒုက္ခဖြစ်ကြောင်းသိလားမသိဘူးလား သိပါတယ်ဗျာ ဒါပြင်ဒုက္ခဖြစ်ကြောင်းမရှိတဲ့အတွက်ကြောင့်ဟောဒီပြစ္ဆုတ်ပံခန္ဓာနဲ့အနာဂတ်ခန္ဓာစက်ပါဆိုလို့ပဲနဲ့တော့ မဆက်တော့ မဆက်တော့ဘူးမဆက်တော့ဘူးမှန်ရလားခန္ဓာအဆက်ပြတ်သလားမပြတ်ဘူးလား ပြတ်ပါတယ် အဲ့ဒါကြောင့်အလုံးယောဂီသူတို့ကောင်းတယ်ကိုယ်ပဋိစ္စသမုပ္ပါကိုကိုညာနဲ့ဖြတ်ကြဟေလို့ဆရာတော်ကြီးအဆုံးမပေးလားမပေးဘူးလား ပြီးပါတယ် အဲ့ဒါကြောင့်ဖယားနဲ့တွေ့ပေမဲ့ဖယားကဖြတ်ပေးမှာမဟုတ်ဘူးဒကာကြီးဟုတ်ကဲ့လားဗျဆရာသမားနဲ့တွေ့ပေမဲ့ဘယ်လောက်ပဲနာမည်ကြီးကြီးအဲ့ဒီဆရာသမားကကိုယ်ပဋိစ္စသမုပ္ပါကိုလာဖြတ်ပေးလို့ရပါမလား ရပါ ဒါပြန်ဘယ်လိုဖြတ်ကြမှာတုံးလို့မေးရင်ဘယ်နဲ့ပြောမလို့ ကိုညာနဲ့ကိုဖြတ် ကိုညာနဲ့ကို ဖြတ်ရ ဖြတ်ပါဟုတ်ပါလားဗျာဒါပြန်ကိုညာနဲ့ကိုဖြတ်ကြစို့လို့ဆိုတော့ဟောဒီမှာကဲသစ္စာစัจ जा ဆိုခန္ဓာ၅ပါးဖြစ်ပြဟာဘာသစ္စာ ဒုက္ခသစ္စာ ရှုတဲ့ညာက မေဃသစ္စာ ဘာသစ္စာသိ သမုဒယသစ္စာသိ အကျိုးသေးလားအကြောင်းသေးလား အကြောင်းသိပါတယ် အကြောင်းသေးတဲ့အတွက်ကြောင့်ဒီဘက်ကအကျိုးဒုက္ခသိမ့်မသိ သိပါတယ်ဗျာ ဒုက္ခသိမ့်ဒုက္ခငြိမ့်တာဘာသစ္စာ နိရောဓသစ္စာ တခြားလားနိဗ္ဗာန်လား နိဗ္ဗာန်ပါ ဒါပြန်အလုံးယောဂီသူတို့ကောင်းတွေတော့သစ္စာဉာဏ်ဟာအရေးပါလားမပါဘူးလား ပါပါတယ်ဗျာ အရေးကြီးတယ်နော်အဲ့ဒါကြောင့်သစ္စာမသိသေးရင်သိအောင်သစ္စာတရားတွေကြိုးစားပြီးတကလားကျင့်ကြံကြိုးကုပ်အားထုတ်နိုင်ကြပါစေကုန်တည်း သာဓုသာဓုသာဓုကုသလရွေအာစိဏကံပြုလေကြအတိုင်းတရားရှုမှတ်ဖို့ဖြစ်ပါတယ်တရားမရှုမှတ်ပြီးပုဗ္ဗကိစ္စများပြိကံပြုကြပါစို့နမောတတဗုဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတဗုဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတ္တတပိတော်ရနာဘာယုဒ္ဓနပါကိုမြတ်စွာဘုရားအားသူနာပါ၏ရှိပြာတပိတော်တို့သည်မိုက်မဲတဝိကဲသိလျာပြဒနာ၃ပါးနှင့်တကွမိဘဆရာပုဂ္ဂိုလ်သူများတို့အားကံ၃ပါးတို့တွင်တပါးပါးပြည့်စုံပါခဲ့ပြီးရှိသောတို့ပြည့်စုံမှာတောက်ပါစေခြင်းကျုံမှာတောက်ပါဝန်ချကြောပါ၏ရှိပြာကိုယ်ဆောင်နာအင်းဆောင်နာကြောင်းဆောင်နာဓမ္မယုံဆောင်နာရွာဆောင်နာမြို့ဆောင်နာသာသနာတော်ဆောင်နာကဘာဆောင်နာများနှင့်တကွရှိသမျှတတ္တဝါဟုသမျှတို့သည်တက္ကသိုလ်ဝိပယမကာချမချာသာကြပါစေရှိဘဝယခုဘဝအပြုသမျှဤတော်တို့ဤဌာနသီလစသောပုဂ္ဂိုလ်တို့သည်ဤတော်တို့လိုရှိရသောမေဖို့နိဗ္ဗာန်ကိုယာတိယံပြည့်စုံငါတင်မြတ်စွာကျေးဇူးပြုပါစေတည်းငါသည်ဘုရားတရားဤချိန်ပိုင်းသာတို့တော်သည်အသိမဥပေညာဥအောင်အာထုတ်ပါတော်မူကာမေထာနာမိဗန္တိတေထသတ္တရဝတ္တဒုက္ခတောမောသနာထာယဗန္တိရှင်မြတ်တို့ဖျားမိမာကတပိတော်တို့အားသတ္တရဝတ္တဒုက္ခတောသတ္တရဝုစိယမမောသနာထာယလူမြပါယစီရင်ကျုံမှာကာမေထာနာမေညာဘောပါနိဗ္ဗာန်ရောက်ကြောင်းကောင်းဆုံးဖြစ်သောကမ္မထာတရားကိုဒေသာကရုဏာထာပိသနာတော်မူပါဘုရားကဲအလုံးယောဂီတို့ကောင်းတို့ခရီးရင်ကစားပြီးတော့ဓမ္မနုဓမ္မဖြစ်အောင်ဓမ္မကိုအနုဓမ္မနဲ့လိုက်ပြီးတော့ကြည့်အောင်ပေါ့ဓမ္မဆိုတာကဟောဒီခန္ဓာကြီးဟာဓမ္မပါပဲတရားပေါ့ခန္ဓာကြီးဟာတရားဖြစ်နေသည့်အတွက်ကြောင့်ဟောဒီခန္ဓာမှာခန္ဓာက
ဘာပဲပြပြပူတာပဲပြပြအေးတာပဲပြပြလှုပ်တာပဲပြပြချမ်းသာတာပဲပြပြဆင်းရဲတာပဲပြပြသူပြတာဟူသမျှဟာအလုံးယောဂီသူတို့ကောင်းတယ်ဓမ္မကြီးပဲလို့သာမှတ်တော့ခန္ဓာပြနေတာဟာဓမ္မပဲဟုတ်ပြီအဲ့ဒီဓမ္မကိုဉာဏ်နဲ့လိုက်ဉာဏ်နဲ့ကြည့်ဉာဏ်နဲ့လိုက်ဉာဏ်နဲ့ကြည့်အဲ့ဒီဉာဏ်ဟာရှိနေတဲ့ဉာဏ်ဟာရှုနေတဲ့ဉာဏ်ဟာအနုဓမ္မပဲဗျဓမ္မကိုအနုဓမ္မနဲ့လိုက်တယ်ရှေးကဖြစ်ပြဲရှုဉာဏ်မဲ့တယ်လို့ဆိုတာဆရာတော်ကြီးကရှေးကဖြစ်ပြဲအဲ့ဒီဓမ္မကဘာကိုကြည့်ပဲပြမှာတုံးလို့မေးရင်ဒါဖြစ်ပြဲကြည့်ပဲပြယုတ်ကပြတော့လေဒါဖြစ်တာနဲ့ပြတ်တာပဲဝေဒနာကပြတော့လေဒါဖြစ်ပြပဲအနိစ္စပဲသင်ညာသင်္ခါရဝိညာဉ်ခန္ဓာ၅ပါးရှိတဲ့အ ਨੇ ကဘယ်ခန္ဓာကပဲပြပြခန္ဓာပြလေသမျှရှေ့ကဖြစ်ပြဟောဒုက္ခသစ္စာကြီးပဲပြမှာပါပဲဒါပြန်ရှုဉဏ်မဲ့လို့ဆိုတော့ယောဂီတို့ကဝမ်းတွေကရင်ကောင်းတွေကနေပြီးတော့နှလုံးအင်ကနေပြီးတကလားဉာဏ်စိတ်နဲ့ဒါလိုက်ပြီးတကလားရှုပေးတာပေါ့ဗျာခင်ဗျားတို့ရှုနေကြပဲအဲ့တော့အာနာပါနထွက်လေဝင်တွေကဘုန်းကြီးစမပြောတော့ပါဘူးဒါတွေကပြောနေတာလေညာကပါအဲ့တော့ရှုွက်မှန်ဖို့ရာကဓမ္မကိုအနုဓမ္မနဲ့လိုက်လို့ဆိုတော့မိမိခန္ဓာမှာဟောကြားရင်ကြားစိတ်ကလေးပေါ့နားစီလိုက်ပြီးတော့အဲ့ဒီကြားစိတ်ကလေးကိုခုနကကြားသိတဲ့စိတ်ကလေးရှိမရှိဒါကိုညာနဲ့လိုက်ရှုဖို့ပဲကြားတယ်ရှုမျက်စိကမိတ်ထားလို့မြင်စိတ်တော့မပေါ်ဘူးပေါ့ထားလိုက်မပေါ်ဘူးနှာခေါင်းကတော့နာသိစိတ်ကတော့ခါလေးပေါ်တတ်တယ်ပေါ့ဗျာအဲ့ဒါလိုအနန္တခုခုနံသိပြီဆိုလို့ရှိရင်နံသိတဲ့စိတ်ကလေးနှာခေါင်းစီလိုက်ပြီးတော့ရှုဖို့ပါပဲစရွေးမျိုးကျင်တာတို့မျိုးချတာတို့အဲ့ဒါလေးဒီလေးဒါစားသိတဲ့စိတ်တွေမှာစားတော့ဘာမှမစားဘူးပေါ့တော့စရွေးမျိုးကျင်ရင်မျိုးကျင်တယ်လို့မျိုးကျင်တဲ့စိတ်ပေါ့မျိုးချရင်မျိုးချတဲ့စိတ်ပေါ့အဲ့ဒါကိုလေးကိုရှုရမလွတ်စေနဲ့အေးတခါဟောဒီခန္ဓာကြီးမှာယောဂီတို့ခန္ဓာကြီးမှာဆပင်ဖြားတို့ခြေသေးဖြားတို့လက်သေးဖြားတို့သွေးလေမရောက်တဲ့မလျှောက်တဲ့နေရာတွေကိုဖယ်ထားသွေးလေလျှောက်တဲ့ကာယပတာဒရုပ်တွေပြန့်နှံ့လျက်ရှိတဲ့နေရာတိုင်းမှာလှုပ်တာပူတာအေးတာဆင်းရဲတာချမ်းသာတာဒါတွေဟာတစ်မျိုးမဟုတ်တစ်မျိုးတင်နေရာမဟုတ်တင်နေရာတစ်ခုမဟုတ်တစ်ခုပေါ့ဗျာအပေါ်နေမှာပါပဲအဲ့ဒါဟာအရှုခံဓမ္မပေါ်နေတာဓမ္မပေါ့အရှုခံဓမ္မအဲ့ဒါကိုယောဂီတို့ကဒါရှုဉာဏ်နဲ့လိုက်ပြီးတော့ဒါရှုရမှာကြီးပါပဲအဲ့ဒီတော့ဒီဟာဥပမာကပင်ကူကောင်ကိုဥပမာပေးထားပါတယ်ရှင်နာဂတိန်ကနာဂတေနာကမိလိန်နာမင်းကြီးကိုဥပမာပေးပြီးတကလားပြောတဲ့အခါကျတော့ပင်ကူကောင်တဲ့ပင်ကူကောင်ဆိုတာအိမ်ပြုတ်ပြီးတကလားနေပါတယ်သူ့ဓွာရကထုတ်တဲ့ရှီမြင်လိုအရာဝတ္ထုတွေကိုအိမ်လုပ်တယ်အိမ်ကအဝိုင်းပေါ့ဗျာအဝိုင်းကြီးအဲ့ဒီထဲမှာကွန်နဲ့ပိုက်လို့ကွန်လို့အဲ့ဒီလိုရက်ပြီးတကလားထားတာအဲ့ဒါပိုးကောင်မွားကောင်တွေကဟိုကဒီကလှည့်လေပြန်တန်းတဲ့ခါကျတော့အဲ့ဒီသူလှုပ်ထားတဲ့အိမ်မှာဝင်တိုးတာကိုဝင်တိုးလို့တိုးတဲ့နေရာကလှုပ်သွားတယ်လှုပ်သွားရင်သူကအလေကောင်ကနေပြီးတကလားအဲ့ဒီလှုပ်တဲ့နေရာစီလိုက်တာအဲ့ဒီပိုးကောင်ဖမ်းတယ်ပြီးတော့သူ့နေရာသူပြန်နေတာပဲအလေကောင်တဲ့ပြန်နေတာနောက်ဒီနေရာကရင်ကောင်လေးတကောင်ဝင်တိုးအဲ့ဒီတိုးလို့လှုပ်သွားလှုပ်တဲ့နေရာစီသူလိုက်ဖမ်းတာပဲဖမ်းပြီးတော့သူ့နေရာသူပြန်ထိုင်တာပဲအဲ့ဒါလို့ပေါ့ယောဂီတို့ခန္ဓာကြီးကဟ
ဟိုပင်ကူအိမ်ပင်ကူကောင်လှုပ်ထားတဲ့ပင်ကူအိမ်လိုပေါ့အဲ့ဒီမှာယောဂီတို့ရှုတရားတွေကဝင်ဝင်တိုးမှာပဲဗျဈာစိတ်ကဝင်တိုးမယ်နားမှာနာစိတ်ကဝင်တိုးမယ်နှာခေါင်းမှာစားစိတ်ကဝင်တိုးမယ်ရှားမှာယာနာကောင်းမကောင်းတဲ့စိတ်ကတိတဲ့စိတ်တွေကခန္ဓာကိုယ်တစ်ခုလုံးမှာဝင်တိုးမှာပဲတိုးတဲ့နေရာစီလိုက်ရှုရင်ကောင်းတွေကနေပြီးတကလားနှလုံးအင်ကညံပင်ကူကောင်းနဲ့တူတဲ့ညံနဲ့လိုက်ရှုလိုက်ဖမ်းလိုက်ရှုဆိုတာပင်ကူကောင်ကလိုက်ဖမ်းတယ်လို့ပေါ့ယောဂီတို့ကလိုက်ပြီးတော့ရှုပေါ့အဲ့ဒါလို့ရှုနေမယ်ဆိုလို့ရှိရင်ပြန်မိမိရဲ့ခန္ဓာမှာတတိဝိရိယသမာဓိအားကောင်းနေတဲ့ပုဂ္ဂိုလ်အဖို့ကတော့ယောဂီတို့ရှုစရာမရှိဘူးဆိုတာဟာမရှိပါဘူးတခုမဟုတ်တခုတစ်မျိုးမဟုတ်တစ်မျိုးရှိနေတာကြီးပါပဲရှိနေတယ်အမြဲမပြတ်ကိုရှိနေတာပါယောဂီတို့နောက်ဉာဏ်တက်လာတဲ့ခါကျတော့ရှုလို့မမှီနိုင်အောင်ကိုများပါတယ်ခန္ဓာကိုယ်ကြီးမှာလိုက်လို့မမှီနိုင်လောက်အောင်ကိုများပါတယ်ဟောဒီခန္ဓာကြီးထဲမှာရှုစရာတွေပေါ့ဗျာအဲ့ဒီခါကျတော့မိသလောက်လိုက်ရှုနေရှုနေတော့ယောဂီတို့ဟောဓမ္မအနုဓမ္မခန္ဓာပြနေတာဓမ္မရှုတဲ့ဉာဏ်ဟာအနုဓမ္မဓမ္မအနုဓမ္မကြီးပဲဖြစ်တယ်အဲ့ဒီအချိန်မှာဝိပဿနာဉာဏ်နဲ့နေတဲ့အချိန်ပေါ့ဗျာအင်မတန်ကောင်းတဲ့အချိန်ပေါ့ဓမ္မအနုဓမ္မအဲ့တော့ဣမာယဓမ္မာနုဓမ္မဟောဓမ္မအနုဓမ္မဖြစ်ဒုက္ခသစ္စာမေဃသစ္စာဒုက္ခသစ္စာမေဃသစ္စာဒုက္ခသစ္စာကိုမေဃသစ္စာနဲ့သိနေတာဘုရားကဒုက္ခသမုဒယနေခဲ့တာကိုယ်အိမ်မှာနေတော့ကဒုက္ခသမုဒယနေတာအခုတရားအားထုတ်လိုက်တဲ့အခါကျတော့ဒုက္ခမေဃဒုက္ခသစ္စာမေဃသစ္စာဒုက္ခသစ္စာမေဃသစ္စာအဲ့ဒါနဲ့နေတာဉာဏ်နဲ့နေတာပေါ့ဉာဏ်မျက်လုံးတက်နေတာပေါ့ဉာဏ်လမ်းကိုသွားနေတာပေါ့ဗျာအဲ့ဒါကြောင့်တရားကြီးတရားကသဘောပေါက်ရင်တော့အင်မတန်ကိုဒါလှုပ်ရှင်စရာလေးကောင်းပါတယ်အကျိုးလေးများပါတယ်သဘောပေါက်ဖို့လိုပါတယ်အဲ့ဒါကြောင့်တအောင်လောက်ခန္ဓာပြတဲ့သဘောကိုညာနဲ့မိတယ်လောက်မိအောင်ပေါ့လိုက်ပြီးတကားလားပင့်ကူကောင်ဥပမာလိုပဲယောဂီတို့ခန္ဓာကိုယ်မှာဘယ်နေရာမျိုးမဆိုဘယ်နေရာဌာနမဆိုထင်ရှားတဲ့သဘောကလေးတွေကိုလိုက်ပြီးတကားလားရှုမှတ်နေပါလို့တိုက်တွန်းပါတယ်
အားလုံးယောဂီသူတို့ကောင်းလို့မိမိတို့သတ်မှတ်ထားတဲ့အရှင်အဋ္ဌံပြုတတ်တဲ့အရှင်ပြည့်စုံသွားပြီဖြစ်ပါတယ်အဲဒါကြောင့်မိမိတို့အာထုစေဖြစ်သောဝိပဿနာဉာဏ်ဖြင့်တရားကိုယ်တော်မြတ်ကြီးကိုပူဇော်ကြရအောင်လက်အုပ်ရှိပြီးတော့ဣမာယဓမ္မနုဓမ္မပฏิပတ်တိယဖြင့်ရှိခိုးပူဇော်ကြပါကုန်စို့ဣမာယဓမ္မနုဓမ္မပฏิပတ်တိယဗုဒ္ဓံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ်တိယဓမ္မံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ်တိယသံဃံပူဇေမိဣမာယဓမ္မနုဓမ္မပฏิပတ်တိယလောကုတ္တရာတရားကိုပါယောဖြစ်သောဤခြင်းမြတ်ပฏิပတ်ဖြင့်ဗုဒ္ဓမြတ်စွာဘုရားကိုပူဇေမိပူဇော်ပါရှိမြတ်ဣမာယဓမ္မနုဓမ္မပฏิပတ်တိယလောကုတ္တရာတရားကိုပါယောဖြစ်သောဤခြင်းမြတ်ပฏิပတ်ဖြင့်ဓမ္မတရားတော်မြတ်ကိုပူဇေမိပူဇော်ပါရှိမြတ်ဣမာယဓမ္မနုဓမ္မပฏิပတ်တိယလောကုတ္တရာတရားကိုပါယောဖြစ်သောဤခြင်းမြတ်ပฏิပတ်ဖြင့်သံဃာတော်အောက်ကိုပူဇေမိပူဇော်ပါရှိမြတ်ကျွန်တော်15ရက်နေ့နဲ့ပြီးတော့21ရက်နေ့ဒီမဂိုရေးတာဆွမ်းလူရှင်များနဲ့မြေမဂိုရေးတာဖြစ်မြောက်ရဲ့လူရှင်များဒေါက်တာတန်တူယူတင်ဒါစုကိုဖြိုးတင်ရှင်မအရှင်မောလာမိသားစုမှာတေတေမိသားစုမှာဆွေစင်ဝမယမို့သူစောက်ကိုစောဒမတစင်ထုံကိုတုံမင်းကောင်မခေမန်ကိုထမအမနန်ရွှေစံမကေတီဝဲမိသားစုဒေါက်တာမမောတော်တော်ရင်းမိသားစုမဝဲစောတာရချေကောင်းမြစ်မြေမကိုရတာဖြစ်မြောက်ဒီစမြဒေါက်တာခိုင်ခန့်လင်းကပေါင်း40ကုသိုလ်ကောင်းမှုစုစုကိုအမြတ်ပေးဝရဒီနေ့ဘုရားရှိတော်ကိုစုပြုလို့အထောက်ရသောဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်စာရှိသောသူသောကုသိုလ်တို့ဤဘုရားလာကိုရှိဘဝယခုဘဝတို့စัจ ကုန်သောဒီဖာဟောဟောဆရာသမားစာထား၍အလုံးသောပုဂ္ဂိုလ်ပေါင်းတို့အားမြတ်ပေးဝေပါကုန်၏မြတ်ရကြ၏ကိုစိတ်နှပြချမ်းသာကြသည်ဖြစ်ပါစေကုန်သောကုသိုလ်မြတ်ယူတော်မူကြပါကုန်သောသာဓုကုသိုလ်မြတ်ယူတော်မူကြပါကုန်သောသာဓုကုသိုလ်အမြတ်ယူတော်မူကြပါကုန်သောသာဓု